तत्र देशीशिरपक्कु तत्र देशीशिर उपन्नता मयम् न उपन्नता कल्ला राजबेगिंसर तत्र देशीशिरपक्कु भवारे ब्योमुरे लुप्मचा निबं वेद ဟုတ်တယ်လေရှိတဲ့ပုဂ္ဂိုလ်ကလည်းဘဝပြတ်တာကိုသဘောကျပြီနိဗ္ဗာန်သဘောမကျဘူးလို့သူမှတ်တယ်။သဒ္ဒရာဒိဋ္ဌိကလည်းဘုရားနိဗ္ဗာန်မလို့ခြင်းသူကဘဝလည်းပျော်မွေ့တယ်လို့မှတ်တယ်။ဘဝဆူတောင်းတယ်လို့မှန်လို့ရှိရင်ဘယ်လိုကဲခတ်ကြမလဲ။သဒ္ဒရာဒိဋ္ဌိတဲ့ပုဂ္ဂိုလ်ဘဝကိုအယံပြတ်ပြီးဒီကလာဘာဖြစ်ဖြစ် မဖြစ်တာကြိုက်တယ်ဒီလိုအယံမဖြစ်တာကြိုက်တယ်ငါဥစ္စေရတိအယံအယံဘာမို့တနေ့တိတ်နေ့ပြီးတာပါပဲဘာမှမထူးပါဘူးဆိုတဲ့လူကြတာဥစ္စေရတိတမအဲဒီသဒ္ဒရာတိဥစ္စေရတိရှိနေလို့ရှိရင်အဲ့ဒါခုစကုမန်တော်ကပတ်တန်တိဆိုတဲ့တိုင်း မျက်စိအမြင်ပြောင်းလုပ်ကြပါလို့ဆိုတဲ့တိုက်တွန်းတယ်မှန်ပါဗျာမျက်စိအမြင်ဆိုတော့ပါပါလိမ့်မယ်လို့မြဲတဲ့ခါကျတော့ခန္ဓာကိုယ်ရှိနေညာသိကြရမယ်မှန်ပါဗျာမျက်စိမြင်ရှိတဲ့ပုဂ္ဂိုလ်ဆိုတော့ပါပါလိမ့်မှန်ပါဗျာခန္ဓာကိုယ်ရှိကဘယ်ချင်းကြည့်ကြည့်ဖြစ်ပြန်နေတဲ့ဒုက္ခနဲ့တဒုက္ခသစ္စာဒါပဲရှိတယ်အဲဒီခန္ဓာကိုယ်ရှိနေညာသိကြလို့ရှိရင်ဖြင့် အဲ့ဒီခန္ဓာကိုယ်ရှိနေညာသိကြလို့ရှိရင်စကုမန်တော်ကပတ္တန်တိစကုရှိတဲ့ပုဂ္ဂိုလ်မမြင်တာဒါမမြင်သေးတဲ့တရားဓမ္မတွေဖြစ်ခဲ့လို့ရှိရင်ကျိုးစားပြီးအထုပြတ်ပါဦးအကံမွေအကံတိဖြစ်သွားလိမ့်မယ်ဆိုတာဘုရားသခင်ကိုရမေကြီးဟောပါတယ်ဘာလို့လဲဆိုတော့စကုမန်တော်ကပတ္တန်တိလို့သူဟောထားတာကိုဥဒံပါဠိတော်မှာနဲ့ ကဲဒါဖြင့်ဒါရဲမှာသေးသွားကြပြုတ်သွားကြဘုရားဘာသာလို့နာမခံပြီးသေးသွားကြတဲ့ပုဂ္ဂိုလ်တွေခန္ဓာကိုယ်ရှိကိုညာသိနေသွားမကိုက်ရမှုပြမှုရှိတယ်ပြမှုပြမှုကိုသူတန်တဲ့ကာမတွေ့မသွားရအောင်မှန်ပါဗျာဒါမွေးတဲ့နေ့တော့သူတွေ့တာပေါ့လေအဲ့ဒီတွေ့ကြတော့လကားပါခန္ဓာကိုယ်ထဲမှာခဏခဏဝေနာလေးတွေ ပြစီဘုံစေကလေးပြစီဘုံယုတ်ကလေးပြစီဘုံဒါလေးမသေးတွေ့မသွားဘဲနဲ့သေးတဲ့ပုဂ္ဂိုလ်တော့တွေ့များလိမ့်မယ်ရှင်တဲ့တောင်းပါဗျာအဲ့ဒီများတဲ့ပုဂ္ဂိုလ်ကျတော့ဘုရားရှင်ကိုရမေကြီးကမောင်တဲ့မွေမောင်တဲ့သေးသွားပါလေမှန်ပါဗျာဝိပန္နသစရာလုံးဝမတော်လနိုင်ဘူးကွာရှင်ညတောင်းပါဗျာဝိပန္နသကိုလုံးဝမတော်လနိုင်ပါဘူးဗျာဒါဖြင့် ဝိပန္နသကိုမတော်လှန်နိုင်တော့ယူလဲယူကံကံမှန်ပါဗျာယူကံတယောက်ဖြင့်ဒေရှင်စုတည်သွားပြီလို့မှတ်လိုက်မှန်ပါဗျာဘယ်လိုမှတ်ရလဲသူကတယောက်ဒေရှင်စုတည်သွားတယ်ယူကံတယောက်ဖြစ်ပါဦးရှင်းမလားဒါဆိုရလေရှင်းလို့နောက်ကတရားဓမ္မတွေကဒီလိုမယူပါနဲ့ဘုရားကဘင်္ဂုကံကိုကံနဲ့ပြောတယ် ဝိပန္နသရှိနေတော့ဘယ်ကိုယူလို့ယူတယ်ပြောတယ်ရှင်းပြရှင်းရတဲ့ဖြစ်ဖြစ်မသိတာကံရသဝေဒမယဝေဒတကယ်ထင်ပြီးကြလားတကယ်နေကြလို့ရှင်းလေယူလို့မှန်ပါဗျာရှင်းပါရှင်းပါဗျာဒါပြန်ဒီပုဂ္ဂိုလ်ဒီကံရုံနဲ့မကဘူးယူရတဲ့ကွာသေသွားလေရဲ့မဆိုးရဲဘူးလားမှန်ပါအဲဒီဆိုရဲလို့ရှင်းဒီထဲကဘုန်းကြီးတရားဓမ္မတွေက တော့ယုံကြပါအကံယုံမသာမဖြစ်ပါစေနဲ့ကံယုံမသာမဖြစ်ပါဘူးမဖြစ်ပါစေနဲ့ဆရာဥစ္စာကိုခင်ဗျားတို့သာသနာ့ရင်းစကားပြောပေးတာလို့မှတ်ပါမှန်ပါဗျာပါစကားသာသနာ့ရင်းစကားပြောပေးတာနမလို့ရှင်ဖြင့်ရှင်မင်းနိုင်ရစံတာမဟုတ်ပါဘူးဘုန်းကြီးပြန်လို့မူတယ်မဟုတ်ပါဘူးရှင်းပါရှင်မင်းနဲ့နိုင်ရမစံနိုင်ဘူး မသားနဲ့အောင်ပဲသွားတာပဲမှန်ပါဘုရားတပည့်ရဘုန်းကြီးလည်းပြန်တော်မူတာမဟုတ်ဘူးရှိုးတော်မူတာကမှတ်ရမယ်မှန်ပါဘုရားရှင်းမလားရှင်းပါ
ဒါအတော်ရေးကြီးတဲ့စကားလို့မှတ်ပါစေကုမန္တဝပတ္တန်တိကိုမျိုးလုံးရှိတဲ့ပုဂ္ဂိုလ်မှမြင်နိုင်တယ်ဘုဒ္ဓံဘုဒ္ဓတော်တိကောဘုဒ္ဓသာနိဗ္ဗာန်ဝိရကနိရောဓရဘုဒ္ဓံထင်ရှားရှိတဲ့အိဋ္ဌဒုက္ခနတ္တဘုဒ္ဓတော်ထင်ရှားရှိသောဖြင့်ပတ္တတော်မြင်သောပုဂ္ဂိုလ်အားစေကုမန္တဝမျိုးလုံးရှိတဲ့ပုဂ္ဂိုလ်မှညာမျိုးလုံးရှိတဲ့ပုဂ္ဂိုလ်မှမြင်နိုင်တယ်ကွာဧဝံကောဘိက္ခုသကုမန္တောဝပတ္တံတိယံတို့ဤကဲ့သို့မြင်ရှိတဲ့ပုဂ္ဂိုလ်မှာငါဖျားကသကုအလင်းရပြီမျက်စိနှာခွန်းအမင်းရပြီသေသွားတယ်လို့ဆိုလိုက်ပါတယ်ဟုတ်ပါဘူးနမောလို့ရှိရင်ငါဖျားသခင်ကိုငယ်ကြီးဟောမယ်လို့မင်းတို့ဟာစေဇန္တတုတ်ပါမင်းတို့ကြည်ပါစေဇန္တဆိုတာအကန်းပေါ့ဟုတ်ပါဘူးအကန်းတရားကိုရှင်မင်းတရားပဲကဲမျိုးရေအကန်းတွေကိုစုခဲ့ကြံကွာသုလာသုလာပေကလည်းစင်ကောင်သူကအနန္တရက်ခိုင်းမိတယ်။ကံတယောက်ကံမင်းကစံခိုင်းစံခိုင်းတဲ့တယောက်သောကံကဆင်းချတဲ့ကြီးစံမိတယ်။တယောက်သောရံကအကံကဘိုက်ကိုစံမိတယ်။တယောက်သောပုဂ္ဂိုလ်အမိစံပြောချက်စံဟဲ့မင်းတို့ဆင်းဆိုတော့ဘယ်နဲ့နေတော့ခြေရောက်စံမိတဲ့ပုဂ္ဂိုလ်ဆင်းဆိုတော့တိုင်ကြီးနဲ့တူဆန်ဆိုတော့တိုင်မဲ့ဖြစ်တာ။ဘာဖြစ်လို့ဒီလိုကြီးပါလဲမလားဆိုတော့တက်ပြင်လာပြီ။ရှိတာကြီးအကုန်မမြင်ဘူး။မမြင်တော့တေသောကမဲလိုက်တဲ့အခါကျတော့ဘိုက်စမ်းပြီလေ။အကမ်းမဲလိုက်တဲ့အခါဆန်ဆိုတော့ဆင်ဦးကြီးနဲ့တူတယ်။ဒီလိုထွက်လာ။တေသောကကလည်းဆန်မီးစမ်းပြီလေ။ဆန်ဆိုတော့တပြည့်စီးနဲ့တူတယ်။ဒီလိုထွက်လာ။ဒါနဲ့ပဲသူတို့ဆင်ကိုရှိသလားသိသေးရဲ့ဒီလိုနဲ့တည်သွားတယ်တဲ့ထို့တူပဲกว่าတဲ့ဘုရားသခင်ကိုရမေကြီးကငါစေဆံသာတုတ်ခေါ်တယ်လို့ပြောတယ်မင်းတို့ဘုလိုရှင်တွေလည်းဆရာတော်သမားကောင်းဆရာနီးလည်းမရကိုယ်တိုင်လည်းမကြိုးကြားကြပြီသူမှဖြင့်အကံအင်းလူဆိုတာသာသိတော့မှာပဲလူဆိုရနေရတူကွာလက်ပြန်တတ်တော်နဲ့မတူဒါတော့နဲ့တည်သွားကြမှာပဲကျတော့နှောင်းရှိတယ်ကွလက်နှောင်းရှိတယ်ကွဒါနဲ့ပဲသိတော့မှာပဲတဲ့ခဏကဒုက္ခန္တာထဲမှာရှိတဲ့အစိတ်တွေအသေးစိတ်တွေကိုမြင်သေးရဲ့မမြင်ပါဘူးဒါပြန်ယောက်ျားဖြစ်မိန်းမဖြစ်ရင်မှတ်ချပြီးသိသွားတယ်ဒါပြန်ဝိပ္ပန္နသာမကင်းမနဲ့သိသွားတော့တဏှာဥပ္ပန္နသာကစိတ်တဥပ္ပန္နသာဖြစ်လိုက်ပြီးဒိဋ္ဌိဝိပ္ပန္နသာနဲ့သိသွားလေရဲ့ရှင်းပါဘူးဒါပြန်ကံယူသိပေါ်လေဝိပ္ပန္နသမတော်လန်နိုင်လို့ရှိရင်ဖြင့်ယူတယ်ရှင်းအနေကြောင့်ချက်တွေကမမြင်လို့ရှိရင်ကံဒီပုဂ္ဂိုလ်ယူကံပြီးကြတာသေသွားလေရဲ့လို့ခင်ဗျားတို့မသာဖိတ်တာဒီလိုဖိတ်ရမှာကြာယူကံတရားနေစားရောက်ကြွကြပါဆိုတဲ့အသေးပဲမျိုးတော့ဖိတ်ရမှာခဲညာတော့လည်းကြည့်ရမှန်ပါဗျာယေမိဗရာဘယ်လိုသေးသွားပါလဲ။အဲဒါကခမည်းတော်မြင်အောင်လုပ်ပါဆိုတာကိုလေးစားစွာနဲ့တိုက်တွန်းလိုက်။မှန်ပါဗျာ။ဒီလိုမှတိုက်တွန်းတာကိုခမည်းတော်ဝါခန္ဓာရှိရနဲ့ခန္ဓာအနိစ္စခန္ဓာကြီးရှိရနဲ့အနိစ္စမသိ။မသိဘဲနဲ့သေသွားလို့ရှိရင်ဖြင့်တဲ့ဝိပ္ပန္နသမတော်ထနိုင်ဘဲနဲ့မျက်လုံးနဲ့မျက်စိနှကွင်းအလင်းမရဘဲနဲ့သေသွားလို့ရှိရင်တဲ့ပုံမှန်လဲမောင်နေပဲရောက်ပါဘူး။ဟိုကြရတာပုံမျိုးပဲတင်။ဒီကနေ့ပဲလင်းရသွားမယ်ဆိုလို့ရှိရင်ဖြင့်ဒကာရမတို့ဝိပ္ပန္နသာလည်းနင်းငုံကုန်လိုက်တဲ့အခါဝိပ္ပန္နသာလည်းပြောက်။ရှိတာကိုလည်းသိပြီးသိလို့ရှိရင်ဖြင့်ဒုတိယဘဝနိဗ္ဗာန်ရောက်။ဒီဘဝတွေ့ဖြစ်နေလို့ဟိတ်ဖြစ်နေတော့ဘာမှမကူပါနဲ့။ဒုတိယဘဝကိစ္စပြီးပါလိမ့်မယ်လို့ဘုရားကဟောတယ်။သဘောပါနမောလို့ရှင်နဲ့ဒုတိယဘဝကိုဘုရားသခင်ကိုရမေကြီးကမဟောနိုင်တဲ့ပြန်မှာနောက်ဘဝလည်းပေါင်းတဲ့မွေပေါင်းတဲ့ပေဦးမှာပဲရှိတယ်။ရှင်းညနောက်ဘဝလည်းဘာဖြစ်ကြလဲ။ပေါင်းတဲ့မှာသူကပေါင်းတဲ့ကနေတဲ့ယူရထသေးပေါင်းတဲ့မှာနေတဲ့ယူရထသေးတယ်ဆိုတာကသဘောပါ
အဲ့ဒါဘာမစွန့်နိုင်လို့ဆိုတာဖြင့်ခင်ဗျားတို့ဒီနေ့သိပါပြီဝိပ္ပန္နသာကမကြော်ွားနော်စက္ခုကလည်းအလင်းမရမှန်ပါဝိပ္ပန္နသာလည်းကြော်နေပါဘူးစက္ခုကလည်းအလင်းမရဘူးဟောတို့နောက်ဆုံးကဘယ်လိုနေခဲ့ထိုင်ခဲ့ကြတယ်ဥပဇာဖြစ်ကြတာဗြမဖြစ်သလားအဲ့ဒါတော့ဖြစ်ချင်းဖြစ်နေတယ်တို့ဆိုလည်းတရားယူကြကမှာမှန်ပါဗျာစကြဝဠာမင်းယူစကြဝဠာတော့ဒါပဲရှိတယ်ဒီပြင်ဟာတွေကမဖြစ်ဘူးလို့တော့မဆိုပါဘူးဖြစ်ပေမဲ့လည်းကံယူပြတ်ပြားလားလို့မေးတဲ့အခါဘယ်နဲ့ဖြေကြလဲကံယူမပြောက်ဘူးအကံယူပြောက်တော့စကြဝဠာမင်းကလည်းခွေးဖြစ်နေတယ်မှန်ပါဗျာသဘောကျစကြဝဠာမင်းကလည်းဖြစ်နေပါဒါကြောင့်ခင်ဗျားတို့မာမဖြစ်ဘူးတော့မိဒီတော့မရှိပါဘူးနိဗ္ဗာန်ကမရောက်ဘာပြောလို့ကောအကံယူမပြောက်ရှင်းကြဒါဖြင့်ယနေ့ညတိုက်တွန်းတာဘာပါလိမ့်မလဲလို့ဆိုတယ်ခမည်းတော်ဥပဒနာအလုပ်ကိုမလုပ်သေးတဲ့ပုဂ္ဂိုလ်မှန်ခဲ့လို့ရှင်းပြငါသေးရင်ဘယ်လိုသေးမှာပါလိမ့်မလို့ဆိုတော့ဘာမှတွေးမနေနဲ့အကံမသာယူမသာမှတပတ်ဒီဖြင့်မသာပုတ်เสียမရှိဘူးဆိုတာသေချာမှတ်ပါအကံမသာယူမသာဒါပဲရှိနောက်ဘဝကြတော့ဒီကဘာမှမပါတော့နောက်ဘဝလည်းတပည့်တော်ဘာပြောမှဝိအကံယူပဲကွာမှန်ပါဗျာဘဝဘဝတွေကအကံယူပဲအကံယူပဲဖြစ်ကြမှာမှတပတ်ဘာမှမျော်လင့်ချက်မရှိဘူးဆိုတော့မှတ်ပါမှန်ပါဗျာရှင်းပြီပြန်ပြီဒါဖြင့်ဣရိယဓမ္မတွေကိုဣသကရာဥစေကလော့ဘယ်နဲ့လောရပါမလို့လို့ဆိုရင်မျက်စိအမြင်ရှိမှပဲလွတ်မည်ဟုတ်ပါဗျာပါတယ်မျက်စိအမြင်ရှိမှပဲလွတ်မျက်စိအမြင်ကဘုဒ္ဓံဘုရားတော်ဒိဋ္ဌိဘုဒ္ဓံသင်္ချာရှိတဲ့အနေအထားဘုဒ္ဓတော်သင်္ချာရှိသောအဖြစ်ဝတ္တတော်မြင်သောပုဂ္ဂိုလ်ဟာအနေအထားရှိတယ်အနေအထားသိတဲ့ပုဂ္ဂိုလ်သားလေဟောမျက်စိနဲ့ကိုယ်လင်းရပြီးယူပြောက်ပြီးဒီကာလသေးသွားလေရဲ့သူဖြင့်မရှိလင်းပြီးသေးသွားတော့နောက်လေသူအလင်းမျိုးစင်နေပဲပဲဒီဟူသောခလုတ်ကစင်းကျင်းပဲလေးပါးဒီသောခလုတ်ကစင်းကျင်းနေဖြင့်မကြတော့ဘူးဆိုတော့မှတ်ပါမှန်ပါတော့တပောက်ပါကြဟုတ်အဲပဲကြတာဘယ်လိုပုဂ္ဂိုလ်လုံးဆိုသွားမိသွားရယူမိယူရမှန်ပါဒီလိုသွားတဲ့ပုဂ္ဂိုလ်မှာလေအလေလမ်းလည်းမရောက်ပါဘူးဘယ်လမ်းလဲကြမ်းမိကြရကြမှာဘေးလန့်ဆွဲဆရာကတော့ဘုံသစ်တို့ဇာနိုင်မှုမှတ်ရကဘေးလန့်အိုသေးလွတ်တဲ့လမ်းရှမ်းသူဘေးလန့်နလန့်ကရှမ်းမလို့ရှိလည်းမရှိဘူးအိုသေးလွတ်တဲ့လမ်းကပြန်အလေလန့်တက်နေမှာအလေလန့်ကလည်းမြင်တဲ့လူမှအလေလန့်လမ်းကောင်းမှန်းသိမမြင်တဲ့ပုဂ္ဂိုလ်ပြန်အလေလန့်လမ်းကောင်းမှန်းမသိပါဘူးအလေလန့်ဆိုတာကမဲ့ခင်နဲ့မဲ့ကမျက်လုံးတက်ပြီးသွားတဲ့ပုဂ္ဂိုလ်ဒါလည်းမဲ့မျက်လုံးတက်ပြီးသွားတဲ့ပုဂ္ဂိုလ်ဒါလည်းဥစ္စာနဲ့အလေလန်းတက်ပြီ။ဟုတ်ပါဘူး။ဒီပြင်ပုဂ္ဂိုလ်တော့မတက်မိဘူးဆိုတော့သူတို့အလေလန်းမရောက်ဘူးကြသေးတော့ဒုက္ခတိဆိုတဲ့ကာမဒုက္ခလေးကလမ်းနဲ့လိုက်ကြတာ။ဒုက္ခတိဆိုတဲ့အတ္တကိလေသာလမ်းနဲ့လိုက်ကြတာ။ဘယ်လဲအဲ့ဒါအလေလန်းကိုဘယ်တော့မှမတက်ဘူး။ဘာကြောင့်မတက်ဘူးလို့ဆိုတော့အကံကြီးမပြောင်းဘူးမှန်ပါဗျာရှင်းညာဘယ်လိုကြောင့်အကံကြီးမပြောင်းဘူးဗျာဒါပြန်ဒီလိုဘောမှာကြောင်းရင်ပြောက်ပါတဲ့ရှေ့တော့ပြောက်ဆေးရှာမတွေ့ပါဘူးလို့မှတ်လိုက်ပါမှန်ပါဗျာရှေ့တော့ပြန်ခင်ဗျားတို့ဒီကောင်သွားသွားဒီကောင်အမျက်လုံးပါဘုန်းကစားမယ်လို့စားမယ်တဲ့ကြက်ကအဲ့ဒီကြက်ရှိပဲသွားတာမှန်ပါအဲ့ဒါကြိတ်ရစာမဖြစ်ရဘူးဖြစ်ပါဘူးထို့တူပဲတဲ့ခင်ဗျားတို့မရဏမင်းရှိရလျှောက်ပြေးနေတာတဘောပါဟုတ်ပဲလျှောက်ပြေးမရဏမင်းရှိရလျှောက်ပြေးအဲသုတိတက်လိုက်တဲ့မရဏမင်းကအဲခွန်ဆက်လာတာပဲခန္ဓာနဲ့ခွန်ဆက်လာတာဒုတိသွားပြန်တော့လေမရဏမင်းရှိခွန်ဆက်ရဘာနဲ့ရှိခွန်ဆက်ရတော့လို့မေးလို့ရှင်ခန္ဓာနဲ့ခွန်ဆက်ရဒါလည်းလားမရောက်တဲ့လူပေါင်းမှာဗာနဲ့ခွန်ဆက်ရအမလေးခွန်ဆက်ရအမလေးခဲလို့ဒီရင်ကမောင်းလာတဲ့သိုးတွေစင်းနေတဲ့သုတ်လို့ဆေးဝါးတွေသုတ်လို့
ဘာဖြစ်လို့ဒီမှတ်သားတွေနဲ့သွားရတာလဲဆိုတော့ဟိုမန္တလေးမြို့သူမြို့သားတွေအသားနဲ့ခွန်ချက်ပါဘာနဲ့ခွန်ချက်အသားနဲ့ခွန်ချက်ပါရှင်းပြန်ပါအသားနဲ့ခွန်ဆက်ရတဲ့ဘဝလောက်ရုပ်ဆိုးကြည့်တံအသုံးမကျတာတော့ဒါနဲ့ရှိသေးမကျော်အဲခင်ဗျားတို့ကသိုးရင်မြင်တဲ့အခါကျတော့ကိုလောင်းလေးကိုထမ်းပြီးခွန်ဆက်သွားကြလေရဲ့ဆိုတာခင်ဗျားတို့လမ်းမှာမြင်တဲ့အခါပြောကြပါဦးကိုလောင်းကိုထမ်းပြီးခွန်ဆက်သွားတာမှန်ပါဗျာသူများထမ်းခိုင်းနေလားခင်ဗျားကိုထမ်းသွားတယ်မှန်ပါဒီမှာလည်းခင်ဗျားတို့ဒီမျက်စိနဲ့ကိုယ်လည်းမရတဲ့ဘုရားကိုလောင်းကိုထမ်းပြီးမရဏမိုင်းခွန်ဆက်သွားတာမှန်ပါဗျာနတ်ပြရပါလို့ရှိရင်နတ်နဲ့ခွန်ဆက်ရပါမြန်မာပြည်ကဘာလို့မြန်မာနဲ့ကိုကြောက်ပါလဲအမလေးမတောင်းကောင်းတဲ့သူတွေပါလားသိုးစုတောင်းတယ်နဲ့တူမြန်မာပြည်တူဘူးတူပါဘူးသိုးရည်ဒီလမ်းဖိနေကြောင်းလမ်းမောင်းသွားတဲ့စိတ်ကလေးတွေမောင်းသွားတယ်အားလုံးမြင်မှုညပါဘူးဆင်းရဲချိုးပါတွေတော့ပြီးတဲ့ကာလာတော့မှားရအောင်လို့သတ်မဲ့စိတ်ပါကြီးတယ်သူတို့ကလည်းလမ်းမှာပြော်လားပါလားမြူးလားဒီလိုမနေကြဘူးလားဘာဖြစ်လို့ဒီလိုနေပါလိမ့်မလို့ဆိုလို့ရှိရင်အခွင့်အရေးသွားမှမသိချာဘာဖြစ်လို့တော့ပြောကြပါလိမ့်ဘာဖြစ်မှမသိလားလူတွေသိရကလေးတွေစနောက်ကလည်းတည်းဟဲမောင်းအဲလမ်းကြားလိုက်ပြောလိုက်မြည်လိုက်သူတို့ချင်းချင်းဟာဒီလိုတွေဘာဖြစ်နေတာတုံးလို့ဆိုတော့လူမြတ်လုံးနဲ့နေကြည့်တဲ့အခါကျတော့အသားနဲ့ခွင့်ချက်သွားတတ်တော့မသိချာခင်ဗျားတို့လူ့ဘဝနတ်ဘဝတွေစူတောင်းတာအသားနဲ့ခွန်ဆက်သွားတာမသိကြကြသေးဘူးမသိတော့ဘူးမသိတာလေတန်းကုန်ပါပါဆိုးရဘူးလားဆိုးပါဘောပါကြရင်တရားဘဝဆရာခင်ကိုရမကြီးဆက်ဆုပ်တော်မူတဲ့ဆရာခင်ဗျားတို့သိတော့ပါပြီခွန်ဆက်ရတာကခွန်ဆက်အခုကျိုးမပေးကြတာစက္ကူလည်းမရတဲ့ပုဂ္ဂိုလ်များအဖို့ကောင်းလေးဖို့ပြီးကြလားအစားကောင်းလေးစားပြီးကြလားအခွန်ဆက်ဖို့ပဲခန္ဓာကြီးပေါ်ရေးလို့ဘာသာဘာလုပ်နေကြလဲမနာကြီးပါမျက်စိလည်းမရတယ်လို့ပြောပါလေဘာသာမျက်စိလည်းမရတယ်များကောင်းလို့ရတယ်စားပြီးကောင်းလို့ရတယ်ဖို့ပြီးကြလားနေတဲ့ပုဂ္ဂိုလ်များဟောဝါပြည့်ပြည့်ခွန်ဆက်ဖို့ပဲဘာသာမျက်စိကလည်းမရဘာသာခန္ဓာမသေးလားမှသူမသွားရဘူးအလေလမ်းကမသွားတော့အင်းဒေလမ်းမှသူသွားတယ်ဆိုတော့ဘောပြေပြေနဲ့ခွန်ဆက်ချင်လို့ပဲဟုတ်ပါဘူးရှင်းရှင်းပါဘူးဒါပေမဲ့မသိတဲ့ပုဂ္ဂိုလ်အဲ့ဒါမသိတဲ့ကာလပတ်လုံးဒီခန္ဓာနဲ့ခွန်ဆက်တဲ့လမ်းကြီးလိုက်ပါမသိတဲ့ကာလပတ်လုံးခန္ဓာနဲ့ခွန်ဆက်တဲ့လမ်းကြီးလိုက်ပါဟုတ်ကြောက်ဆဲကြောက်ဆဲကြီးဒီကရမတော့ဟမ်သူသန်နေသေးသေးချာချာပြောလို့သေးသေးချာချာဟောတော့မှငါပဲလို့ချိုးစားတော့ဆိုတာပေါ့ဘောင်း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 ငါပဲလို့ချိုးစားတော့กว่าလို့နေတဲ့ခါကျတော့ငါဘာမှလို့တော့ဘာမှမမှပါဘူးခန္ဓာနဲ့ခွန်ဆက်ဖို့ပြည့်ပြည့်နေတာပါပဲဒီပြန်ဘာမှပြောရရှိသေးရှင်းအဲ့ဒါဘာကြောင့်တုံးလို့နေတဲ့ခါအယူကလည်းမပြတ်အကန်းကလည်းအလင်းမရရှင်းမလားယူကံနဲ့ယူလည်းမပြောကံလည်းမပြောဘူးဆိုလို့ရှိရင်ဒီခွန်ဆက်လမ်းမှာကဘယ်လမ်းမှမသွားတော့ဘူး။မှန်ပါဗျာ။နားလည်ကြ။ဘယ်လမ်းသွားရလဲ။ဘယ်လမ်းသွားရမြားနေကြ။ဘယ်လမ်းသွားမြားဘယ်လမ်းသွား။မှန်ပါဗျာ။ဘယ်လမ်းကြီးပဲခါရဲ။ကိုကိုချင်းရတဲ့လမ်း။အဲကိုကိုချမ်းသာတယ်လို့ချင်းတဲ့လမ်းရင်ဒီလမ်းကြီးသွားရ။တကယ်ချမ်းသာရလားမေးတော့လမ်းစုံကြလိုက်တဲ့ခါကျခွန်ဆက်လမ်းပြရဲ့ပါပါရှင်းမလားဓမ္မဓမ္မတွေတိုင်းဘယ်လန်းတက်မိမှာအေးရမှာတော့အေးရလန်းတက်မိမှာအေးရလန်းတက်မိမှာသေသေးချာချာအေးရမယ်ဆိုတာပေါ်ကြပေါ်ပါဆောင်းမလို့ရှင်းဖြင့်ခင်ဗျားတို့ခုနကပြောတဲ့သိုးစိတ်ဥပမာနဲ့ကိုဖြစ်စင်နဲ့တရံလေးကြောင်းနဲ့တစ်ချောင်းပဲกว่าတယ်ဒီလေးကြောင်းနဲ့တစ်ချောင်းပဲกว่าလားနှစ်ချောင်းပဲกว่าတာဒါကြောင့်မပြုံးကြပါနဲ့အောင်လို့ဆရာသူကြီးကကန့်ွက်တယ်ဟုတ်ပါဗျာမျက်စိမြင်လို့စမ်းပါမြင်လို့အလေလမ်းတက်ပြီပြုံးပါဟုတ်ပါဒီခါခွန်ဆက်ပြီနောက်ခါဆက်ပြန်မလို့ဟုတ်ပါဗျာရှင်းပါရှင်းပါ
ဒီကကုန်ဆိုင်ရတာကလည်းတော့ကဝိဇ္ဇာသင်္ခါရရိသောအကြောင်းလားခင်ဗျားတို့ကလှုပ်လာလို့ဒီကကုန်ဆိုင်ဒါကြောင့်ဝိညာဉ်ဉာဏ်ဥက္ကလနာဖတ်တော်ဝိညာဉ်ဆိုတော့သုတိပိဋကတွေကပါလာပါပါမပါဘူးလားပါပါဒီကကုန်ဆိုင်ပြီးတော့ဝွကျွတ်กว่าလို့အဲ့ဒီလိုသိထားလို့ရှင်ပြုံးကြပါအခုချိန်တော့ဖြင့်ခင်ဗျားတို့ဒီပြည့်ကိုမမြင်သေးဒီပြည့်မမုန်းသေးဒီပြအဆုံးကိုညံကမရောက်သေးလို့ရှိရင်ပြုံးရင်မဟုတ်သေးဘူးခေအခွန်ဆက်ဖို့ရစောင့်နေတာကိုယ့်လက်မကြသေးလို့မှန်ပါဗျာဈေးနဲ့မကြသေးတာနဲ့ကိုယ်ခြံထားသေးတယ်အောင်ပြီမှန်ပါဗျာတောင်းငါးကောင်လေးနိုင်ရသေးကြတယ်ဈေးနဲ့ကြတယ်ကောင်းမှာဝါဖြူဖြူနဲ့အလေးချိန်များတဲ့လူကိုဈေးနဲ့ဝတ်သက်ကလည်းဒါပဲသုံးချတယ်စိတ်တယ်ကလည်းဒါပဲသုံးချတယ်သိုးတယ်ကလည်းဒါပဲသုံးချတယ်ဆိုတာရှင်းရမှန်ပါဗျာအဲ့ကဲတော့ဘယ်လိုပြင်လို့ဘယ်လိုစင်ကြမလဲဆိုတာယနေ့ပေါ်ပြီပေါ်ဘယ်လိုပြင်ရစင်ရဘယ်လိုရောက်သွားမသွားသေးကလပလုံးကျုံးရင်မရှိသေးမှန်ပါဗျာမသွားသေးကလပလုံးကျုံးရင်မရှိသေးဘူးဆိုတာကျုံးရင်လည်းဘူးအကံကျုံးတာတော့ပါလိုက်စမ်းမှန်ပါဗျာဇီဝရေးကြောင့်ညင်ညက်ပြီးကြတာနေလို့သားနဲ့များနဲ့ကျန်ကျန်မမနဲ့ဇီဝရေးကလည်းကြောင်ရင်ရလို့ပြုံးနေတာကဖြင့်အဲဘိုးတွေလမ်းသွားရင်ပြုံးတယ်ပဲမှန်ပါဗျာမထူးတာပေါ့ထူးပါဘူးထူးရဲ့မထူးပါဘူးခွန်တော့အချက်လောက်ပါလားမလွတ်ပါဘူးမလွတ်သေးတော့ဒါတကားပြုံးလို့မှတ်လိုက်တယ်မှန်ပါဗျာအကံပြုံးပြီးပြုံးဆိုတော့သေးကြပါလားသေးကြပါဗျာအဲသေးကြတော့အလယ်တိုင်းအောင်တက်လို့ပြုံးနေပြုံးမှသာဩဒီခါတော့သေးရတော့မှနောက်သင်မဲသဘာဝဘာဖြစ်မှာလူချင်းကြီးကလွတ်ရတော့မယ်ဆိုတော့ဆုံးဖြတ်တဲ့ချက်ပါဘုရားပေါ်ကြဘုရားဒီနှစ်ခုဟာလည်းဘယ်ကလာလို့ပြရတာတော့ဆိုတော့ခင်ဗျားတို့လက်သက်ရှာတော့မှာဒိဋ္ဌိဝိပန္နသာကြီးဆုံးနေလို့သေလန်းကြီးသွားဖြစ်တယ်မှန်ပါဘုရားဒီကြီးဆုံးဒိဋ္ဌိဝိပန္နသာကကြီးဆုံးနေတဲ့ငါသားငါမြန်ငါငေါ့စားငါတဲ့ငါရွှေငါစိတ်ငါကဆိုရဥစ္စာတခါတည်းကြီးစိုးပြီးကြလာနေတော့သတ္တရာရိကကတခါတည်းကြီးစိုးလိုက်ဥစ္စေဒေါသဖြစ်တဲ့ကဥစ္စေရရိကကြီးစိုးလိုက်ဟုတ်ပါဒေါသဖြစ်တဲ့ကကျတော့ဟောတိရဥစ္စာငါတင်မြတ်သိကျင်ကွာငါဥစ္စေရတန်တွဲမှန်ပါတခါတည်းကြတော့ဒီလိုဆိုတော်သေးရဲ့ကွာဆိုတော့သတ္တရာဒီလိုဆိုတော်သေးရဲ့သတ္တရာသတ္တရာဒီနေ့သိရင်ဖေးဆိုတဲ့ဆိုဥစ္စေရတန်ဘယ်လိုမှဆွတ်တဲ့အသံမဟုတ်သစ္စာဥစ္စာကထွက်တဲ့အသံကြီးပဲလို့မှတ်ချင်ပါဘုရားရှင်းမလားရှင်းပါကောင်းခင်ခင်ဗျားတို့မသိခြင်းနဲ့ခန္ဓာကသေနေတာပါပဲသေတော့ခင်ဗျားတို့နေခြင်းနဲ့ခန္ဓာကသေနေတာပဲဆိုတော့စက္ခုမြင်ရှိတဲ့ပုဂ္ဂိုလ်ကတော့မသိခြင်းနဲ့သေနေတာသေခြင်းနဲ့သေနေတာရှင်းမလားရှင်းပါခန္ဓာကနာသေနေတယ်ဝေဒနာခန္ဓာဝေဒနာခန္ဓာရှင်းရင်ဝေဒနာခန္ဓာသေတာပဲဘုရားရှင်းမလားဝေဒနာသေရင်သင်ညာသင်္ခါရဝိညာဉ်တွေပါကုန်သေးတာဒီနေ့သာသာတဲ့ပြည့်တဲ့ရုပ်တွေလည်းသိလိုက်တာ။နောက်ပိုင်းတန်နေတဲ့ကြာတဲ့သေဘောကတော့ဒုဒုပဲ။ရှင်းမလား။အဲ့ဒါခန္ဓာတွေဒီနေ့ချိန်မများစွာသေနေတဲ့ဆိုတာကိုညာနဲ့ကြည့်လိုက်တဲ့အခါမြင်ပါလိမ့်မယ်။မြင်တဲ့အခါကျတော့မှပဲနဲ့ဝိဇ္ဇာဥဒ္ဓပါဠိဆိုတဲ့အတိုင်းဝိဇ္ဇာညာယောင်းလင်းသည်ဥဒ္ဓပါဠိဖြစ်ပေါ်လာ၏လို့မဆိုခြင်းတော့ဘုရားကဝိဇ္ဇာဥဒ္ဓပါရိနောက်ကအာလောဘဥဒ္ဓပါရိဒီကောင်နဲ့မိกว่าမှန်ပါဗျာရှင်းမလားရှင်းပါပြီအာလောဘဥဒ္ဓပါရိဆိုတော့သိကြပါပြီလင်းရသွားပြီဆိုတော့သောတပတိမေရမှာဥစ္စာလင်းရမယ်မှန်ပါဗျာသောတပတိမေမျိုးစေ့ကိုမလုပ်တဲ့ပုဂ္ဂိုလ်ကလည်းသောတပတိမေရနိုင်မှာမရနိုင်ပါဘူးအဲသောတပတိမေမျိုးစေ့ကဘာရောလို့မေးတဲ့အခါကျတော့မှရှင်းစွာဥပဒနာဉာဏ်တရားသာသတ္တပတိမေမျိုးစေ့လို့မှတ်လိုက်ပါဘုရား။ဘာကြောင့်လဲဆိုသစ္စာဉာဏ်မိကဉာဏ်ဖြစ်လို့မှတ်လိုက်ဘုရား။ဘာဉာဏ်လဲသစ္စာဉာဏ်မိကဉာဏ်။သစ္စာဉာဏ်မိကဉာဏ်ဆိုတာကသူဖြစ်တဲ့ဆိုတာဒုက္ခသစ္စာ။အဲဒီဒုက္ခသစ္စာကိုသွားပြီးဉာဏ်လိုက်တော့ဩသူသစ္စာနဲ့လျော်ပြီ။သစ္စာကကတ်နေ။နောက်ကြတော့တခါဓာရင်လာလို့ရှိရင်တကယ်သစ္စာကိုတကယ်ဒုက္ခသစ္စာကြီးပြိဏ္ဏထာဘောရီသန္တပါဒဥပ္ပရိနာမတ္တလေးတခါတည်းကိုမြင်တော့ပါပါရှင်းမလားပြောပါဒါရလေလန်းကိုဖြင့်ဥပဒနာမလုပ်တဲ့ပုဂ္ဂိုလ်အလေလန်းကိုမတက်မိဘူးမတက်ဘူးမတက်မိလို့ရှင်းပြခွန်ဇလန်း
ရှင်းကြပါလားဓမ္မတွေဘယ်လောက်သွားကြတယ်ပြောပါဦးဘယ်တော့ဒါကတော့လူတိုင်းနဲ့ခုပြောတော့ကြိုက်သွားတာ။ဟုတ်ပါဘူး။ဒါဆိုကြိုက်အောင်ပြောဖို့ကမလွယ်ဘူး။ဟုတ်ပါဘူး။ခင်ဗျားတို့ပြီးပြီကြိုက်ကိုပြောရမယ်ဆိုလို့ချင်းဖြင့်တဲ့။ခင်ဗျားတို့ကသုတိခန္ဓာကြီးနဲ့အခွန်ဆက်ချင်တဲ့လမ်းကိုအလုံးကြိုက်ပါ။ဟုတ်ပါဘူး။ဘာကြိုက်သုတိခန္ဓာနဲ့အခွန်ဆက်ချင်တဲ့လမ်းကိုကြိုက်ပါ။ကြောက်ချင်ကြီးတာ။ခွန်ဆက်ကတော့မထူရဘူး။ထူပါဘူး။သုတိခန္ဓာကသင်္မဲခွန်ဆက်လို့မရဏကိုခွန်ဆက်ရှင်သုတိခန္ဓာမရဏဝဆက်တို့တော်ခင်ဗျားတော့ဖွန်ဆက်ရတာချင်းတူလို့ရှင်ဘယ်ကြိုက်သုတိကြိုက်တယ်ဆိုတော့ဒီရဥပ္ပန္နတာပါတယ်ဝိပ္ပန္နတာပါတယ်ဆိုတော့သိကြတော့ပါသိကြပါတယ်သဘောပါကြဒါတဖြင့်မျက်စိမြင်အောင်လုပ်ပါဆိုတော့မနေ့ကတရားကိုမျက်စိမမြင်သေးသေးအလေလံမသေးလံကိုမရောက်သေးအလဲလမ်းဖြစ်တဲ့မသေးလမ်းမရောက်ပါဘူးမျက်စိမြင်လို့ရှိရင်ဖြင့်နေရာကျပေါ့ဒါဖြင့်ဘုရားသခင်ဂရမေကြီးဒီဘယ်လမ်းကနေပြီးဒီကရသူအမြင်ရလာပါလိမ့်မလို့ဘယ်လမ်းကသွားလို့မသေးလမ်းကိုသူတက်မိပါလိမ့်မလို့မေးတဲ့ခါကျတော့ခင်ဗျားတို့သိတဲ့တိုင်တဲ့သစ္စာနိမိတ်ကညာငါ့စတဲ့တာမှန်ပါဗျာရှင်းပြပါညာဘဝခုနှစ်ဘဝရခဲ့တယ်သစ္စာဉာဏ်မိကညာဘူးရအောင်သူလုပ်ခဲ့မလုပ်ဘူးလေတော့ပါရှင်းပြီကဲတဲ့ဥစ္စာသာသာသာဖြင့်မျက်စိအမြင်ရပြီသိရမှတော်မယ်ဆိုတာကိုယနေ့သုံးဖြည့်ဖြည့်ချဘယ်လိုသုံးဖြည့်ဖြည့်ချလဲမျက်စိမြင်ရပြီမှတို့ဒီကားလို့ဆိုရှင်သိမယ်ရှင်တခါသေးသာရှိတယ်များများစီမရှိပါပါဗျာဒီတိုင်းဆုံးပြည့်စက်ချာမျက်စိလေးပြန်မြင်ရပါရဲ့လို့ဆူတောင်းလို့မရခန္ဓာထဲမှာစိုက်ကြည့်မှဝေဒနာပေါ်တဲ့နေရာဝေဒနာစိုက်ကြည့်စိတ်ပေါ်တဲ့နေရာစိတ်စိုက်ကြည့်ကြည့်လိုက်တဲ့အခါကျတော့မခန္ဓာမဟုတ်ဘူးမင်းမပိုင်ဘူးမင်းမဆိုင်ဘူးဟောတာဝိညာဉ်တဲ့ခန္ဓာဟောဝိညာဉ်တဲ့ခန္ဓာကလည်းစိတ်ဆိုတော့ဖြစ်ပြက်กว่าဝေဒနာခန္ဓာကလည်းกว่าမင်းမပိုင်ဘူးမင်းမဆိုင်ဘူးသူကသူကြောင်တိုက်ဆံလို့အာရုံတော်တိုက်ဆံပေါ်ရဖြစ်ပြီးပြက်တာပဲဆိုတော့သူကပြောလာလေသူကပြောလာတော့မှအဲလိုကဩခိုင်နေတယ်ဆိုတော့မခိုင်ပါလားဆိုတော့ဝိပ္ပန္နသာယူလေးပြောက်ဝိပ္ပန္နသာယူလေးပြောက်သွားတော့မှမျက်စိကကြည့်လိုက်တယ်ဒါမျိုးကြီးမြန်လာတော့မှဩယူပြောက်ကြီးကလာအကန်းလင်းလာတယ်ဆိုတော့သိကြသွားတယ်ယူပြောက်အကန်းလင်းလာတယ်ဆိုတော့ဥသနင်းသူသိကြပါပြီ။ဒါကြောင့်ဒီလောက်ကိုမမရခြင်းတွေလို့ရ။မှန်ပါဗျာ။ရမှာတော့သိကြ။သူရိယမျိုးစေ့ကိုမှန်ပါဗျာ။ဒီအမြင်ရိယမျိုးစေ့ဖြစ်ပြီ။မှန်ပါဗျာ။ရှင်းရ။မှန်ပါဗျာ။ရိယမျိုးစေ့ဆိုတာကအမေကအရိယမို့။သားလေးအရိယဖြစ်တာကိုဆိုတာမဟုတ်ပါဘူး။မှန်ပါဗျာ။ရှင်း။မှန်ပါ။မျက်စိအမြင်ရတဲ့ပုဂ္ဂိုလ်အရိယမျိုးစေ့ဆိုပါလေ။မမဗျာမျက်စိမြင်ရတဲ့ပုဂ္ဂိုလ်ကဉာဏ်ရှိတယ်ပါအဲ့ဒါရိယမျိုးစိဟာတခြားလားတဲ့ဆရာကောင်းသမားကောင်းကလျာဏမိတ်တန်နဲ့ပေါင်းပြီးဒီကာလတရားနာမှုနဲ့နှလုံးသွင်းမှုရှိမှရပါတယ်မမဗျာကလျာဏမိတ်တန်နဲ့ပေါင်းပြီးတော့တရားနာတရားနာပြီးတော့ဓမ္မာနုဓမ္မပဋိပတ်တိဆိုရင်နှလုံးသွင်းလိုက်နှလုံးသွင်းလိုက်လို့ရှိရင်ဖြင့်ဒါအလေလမ်းကိုစရောက်တာမမဗျာအဲ့ဒီမှာအဲ့ဒီကြရင်လက်ကမောင်းခေါက်ပါတော့တော်လာပြီအဲ့ဒီကြလို့ချင်းနမောရရှင်ဖြင့်ခေါင်းကပြောခဲ့တဲ့အဲခွန်ဆက်လောင်းပြန်လိုက်တယ်မမဗျာဓမ္မကြီးခင်ဗျားတို့ပြေတာဘယ်လိုဆိုဆိုကြမှာဝေဘူးလားတောင်းတော့ရှိတယ်မမဗျာအယိုးစီယိုးစီပုံလိုက်ဘုရားတောင်ဆိုတော့ဘလောင်းများမြန်တော့ဘုရားလို့ပြောပြရစီနော်လေးရက်တလေးရက်ဆင်းစီဘုရားဆိုသူရမှာခင်ဗျားတို့သူတို့ရိုးတွေမဘုံမဆွေးပဲနဲ့ဆင်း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 ပြီးလေးရက်လည်းဆင်းအပေါ်လည်းမြောင်ဆင်းပြီးဒေရေရိုးတွေစုထားလို့ရှိရင်ဘာရလေးရက်တလေးရက်ဆင်းရှိပါလိမ့်ဘုရားဘယ်နဲ့တော့ရိုးများလားရည်လားအသေးများလို့ဘုရားနဲ့ဆုံးပြည့်ရှာအသေးများလို့မှတော့ဘာမှဆုံးပြည့်ချက်ချက်မလိုပါဘူးလိုသေးရဲ့ဘယ်နဲ့ကြောင့်အသေးများပါလဲမတော့လို့ဆိုလို့ရှိရင်အယူကမပြောဘူးပဲခင်ဗျာ
မမပြောဘယ်နဲ့ကြောင့်သိမြားပါလဲယူကမပြောက်ဘူးအယူကမပြောက်လို့ဘယ်ကောင်းမသွားရကြီးသွားနေတယ်ဘေးလန့်ကြီးသွားနေမမပြောဘေးလန့်ဟူသေးကလည်းခန္ဓာနဲ့အခွန်ဆက်လန့်ကြီးပဲမမပြောရှင်းလားရှင်းပါဘူးဣရာပပရောယာတိဣတိဝုဒ္ဓံဧတိနာကိုဘုပုံလားတောင်းမှနှိမ့်ချိန်နှိမ့်ချိန်တဲ့အခါကျတော့ဧကတေသေနပုပ္ပေနအချိတင်စီယောဣရာပပရောယာတိဣတိဝုဒ္ဓံဧတိနာဣတိဝုပါဠိတော်မှာဒီတိုင်းလာတယ်တကတ်တကတ်အတွင်းမှာဘတ်တော်တယောက်အယုပုံထားလိုက်လို့ရှင်ပပရောယာတိဒေတောင်းလုံးဆိုဝေဘုံကတောင်းလို့ဖြစ်ပါပါညာဘလောက်ကြောက်ချာကောင်းတယ်ဇယွေရည်လားသူများပါးစားတဲ့သေးလားလို့မေးလို့ရှင်နိုင်ရာစားသူများပါးစားတဲ့သေးတာများပါပါညာဇယွေဝေနာရောက်သေးတာကနည်းပါတယ်လူဘွားကရခဲ့တယ်ဆိုတာကိုပါပါပါညာဘွားကရတဲ့အခါဆောင်းဝင်တဲ့ရှေမန်းနဲ့သိုးသလိုကိုယ်ရတာကကိုစိတ်ပြန်ဘဝတွေကများတယ်လို့မှတ်လိုက်သမှာမှန်ပါဗျာတကယ်ကြောင့်ဘုရားကညင်ခွေတဲ့မိကွညွန်တဲ့မိကွမုန်းတဲ့မိကွဒီခန္ဓာကြီးကိုဒါတော့သိများတာရည်သူဖြစ်နေတဲ့ဥစ္စာရှင်းမလားမှန်ပါဗျာခန္ဓာရရဲဆိုလို့ရှိရင်တစ်ဖြစ်ချက်မှတ်ပါခန္ဓာတွေကအသေးတတ်ပါလားလို့သိတာသူများသက်လို့သိတာမဟုတ်ဘူးမှန်ပါဗျာသူများသက်လို့သိတဲ့ဘဝလည်းရှိတယ်သောသောသူများမသောက်ဘူးဆိုလို့ရှိရင်သူ့အထဲမှာပါတဲ့သူ့စိတ်ကသူ့တတ်တယ်။မှန်ပါဗျာ။ရှင်းမလား။သူ့စိတ်ကသူ့တတ်တယ်။သူ့တတ်တော့ခန္ဓာရအောင်ဆောင်ဆူတောင်းတဲ့ပုဂ္ဂိုလ်များ။အသိမင်းနဲ့သိမင်းပါရပါလို့ဤဆိုတာနဲ့မထူးဘူး။ဒါကြောင့်ဘာယပါဠိတော်ကြီးတွေမှာလာတာကမူလေးချင်းกว่าဟောလိုက်တယ်။ဟောတယ်။မှန်ပါဗျာ။တကောင်းကြိုက်သေးတာပဲกว่าဆို။ပတိဒတ်ဆိုရဲမွေရလဲအင်္ဂတမူခမူကနန္ဒုကైလဲတောင့်တင်ပြီးသေးတာပဲကွာအဘရကလဲစီရီသွေးရသွန်ပြီးသေးတာပဲကွာဒေဇရကလဲပိန်ချက်ပြီးတိုက်တာပဲကွာဝဲရကလဲဖောင်းကြွပြီးရောင်ဖောသေးလိုက်တာပဲကွာအဲ့ဒီမွေလေးချင်းကైသေးတဲ့ဘဝကြီးပဲပါပါဗျာရှင်းမလားရှင်းပါဘူးဒါဖြင့်ဒီခန္ဓာရတဲ့မွေလေးချင်းကမပါပဲနေမှာလားပါပါဗျာပါလို့ချင်းတကောင်းကောင်းကైရင်ကိုသေးကောင်ဝိုင်းကိမသေးမှာမဟုတ်ပါဘူးရှင်းပြီအဲ့တော့ဓာရီအသေးခံပြီးကြလားတပည့်ဆိုနေခဲ့ရတယ်ပဲအယုတ်တောင်းနေပုံပါပြီဘယ်နဲ့ရောတပည့်ဆိုသေခြင်းစွလန့်ကိုလက်ဖြစ်ပါလိမ့်မတုံးလို့နေတဲ့အခါကျတော့မှအယုတ်ကမပြောက်လို့ဟေးမှန်ပါဗျာပေါ်ကြပေါ်ပါဗျာဒါမပြောက်အယုတ်ကမပြောက်ပါဘူးရှင်းပြီအယူကံပြတ်ဖို့ရခြင်းကြိုးစားကြပါဆရာဥစ္စာခင်ဗျားတို့အထူးပြောကြမလို့အခုကိုယ်တန်ခါးထဲမှာရှိတဲ့သဗ္ဗဇင်္ဂါရအိဋ္ဌကိုယရာပညာပတ္တိနဲ့နေဆပညာနဲ့မကြည့်သေးကာလပတ်လုံးတဲ့ဘယ်တော့မှအထနိဗ္ဗိန္ဒရီဆိုတဲ့ဥစ္စာမလာပါဘူးတဲ့လာပါမလာပါဘူးဧသမေကဝိတုရိယဆိုတဲ့ဝိတုရိယစင်ကြတဲ့နိဗ္ဗာန်တို့ဧသဤသောဒီပုဂ္ဂိုလ်ဒီမေကောရောက်ပြီအဆောနိုင်ဘူးတဲ့ဥစ္စာသင်္ကာရကိုပညာနဲ့မကြည့်သေးကာလပတ်လုံးဘယ်တော့မှငါနိဗ္ဗာန်ရောက်လို့မရမဟုတ်ပါဘူးကွာမှန်ပါဗျာရှင်းမလားရှင်းပါဘူးဖြစ်ပြသင်္ကာရကိုပညာနဲ့မကြည့်သေးကာလပတ်လုံးနိဗ္ဗာန်ရောက်လို့မရငါတကားမှမဟုတ်ဘူးတဲ့မင်းကမင်းတို့ဘာလို့မနေနေလဲမှန်ပါငါကတော့မဟုတ်ဘူးရှင်းမလားရှင်းပါဘူးအဲ့ဒါခင်ဗျားတို့ကနိဗ္ဗာန်ရောက်ကြောင်းအချက်ကိုမျက်လုံးမြင်တဲ့ပုဂ္ဂိုလ်မှရောက်မယ်ဆိုရလေဒီပါဠိတွေကလည်း၆ခန့်ပြပေးလိုက်ပါတယ်။သဘောပါကြ။အဲဒါဖြင့်ဒီဒိဋ္ဌိနှစ်ခုလောက်အောင်ဖြင့်မျက်လုံးမြင်ရအောင်လုပ်ကြပါနော်။မှန်ပါဗျာ။မျက်လုံးအမြင်မရသေးရင်ဒီပုဂ္ဂိုလ်ဤဆရာကိုဘုရားကရှင်းပြမှာ။မျက်လုံးအမြင်မရသေးတဲ့ပုဂ္ဂိုလ်ဤရဲ့ကိုသေချာရှင်းပြ။မှန်ပါဗျာ။သေချာနားထောင်ရနော်။သတ္တရရေရှိတဲ့ပုဂ္ဂိုလ်ဟာကွာသတ္တရရေရှိတဲ့ပုဂ္ဂိုလ်ဟာကွာတဲ့ဉာဏ်မြင်မရသေးတော့သူစိတ်တူပါဒီလိုဖြစ်တတ်ပါသူသိတယ်လေဖို့ဘဝဒီဘဝရှိတယ်ဆိုတော့သူသိတယ်သတ္တရရေရှိတဲ့ပုဂ္ဂိုလ်ဒီဘဝသိလို့ရှင်ဖို့ဘဝဖြစ်ရလိမ့်မယ်ဆိုတော့လေသူသိတယ်လေ
ကောင်းတာလို့ကောင်းယူပေးတယ်မကောင်းတာလို့မကောင်းယူပေးတယ်ဆိုတော့သတ္တရာတိရှိသမားကသိရပါပဲ။ရှင်းပြီနော်။ဘောဘွားဒီဘွားရှိတယ်လို့ဘော။သိပါပါ။ဘယ်လေးရှိတယ်လို့။သတ္တရာတိရှိတယ်လို့ပါဗျာ။ကောင်းပြီကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်ကောသူမသိဘူးလားသိပါရဲ့ဗျာကောင်းပြီသူသိတယ်ကူနှစ်ချက်ရှိသွားတယ်ပြီးတော့ဘောတဲ့သူဒီကုသိုလ်ကြတာသူတမနာပြည့်ရဲ့အကုသိုလ်ကြတာသိကြမှန်ပါသတ္တရတွေရှိတဲ့ပုဂ္ဂိုလ်စိတ်နဲ့စိတ်ထားကုသိုလ်ကြတာသိရပါဗျာအကုသိုလ်ပြုအောင်မှာကြောက်ပါဘာဟောခင်ဗျားတို့ကတော့ဒါသူတော်ကောင်းကိုခြံလိုက်ပါဟုတ်ပါအခုဆိုတော့သူသိပြုတယ်လူအခုဆိုတော့ကြောက်ပါဘူးကြောက်တယ်သဘောကျအင်းဗေဒိတိရှိတယ်သဘောကျတယ်ဒါကဒီကနေ့ခါတော့မှာမေဇိမပါဏသပါဠိတော်တခြားမှာလာတယ်အခုဆိုတော့သူကြောက်တယ်ကုသိုလ်ရဲ့ရဲတဲ့နဲ့ကိုလောက်တာအဲ့တော့သူ့မှာဗာရိတိရှိသဘောကျတယ်ကိုယ်တော်ရဲ့နေနေအခုတို့ပြောမှာသိကြောက်တာပဲ။ပြီးတော့တကယ်သူတော်ကောင်းဆရာကောင်းနဲ့တွေ့လို့ဖြစ်ပြန်လို့လို့လို့ရှင်းဖြင့်နိဗ္ဗာန်ရောက်လိမ့်မယ်လို့ဆိုတဲ့အခါကျတော့နောက်ဆုံးပဲ။သစ္စာရည်ရည်ရှိတဲ့ပုဂ္ဂိုလ်သဘောသွား။ရှင်းဆက်ပါဘူး။ကုသိုလ်တော့ရှင်းပါဘူး။အခုတို့ကြတာ။ကြောက်ပါဘူး။တကယ်ခင်ဗျားတို့ကကြည့်လိုက်တော့တကယ်သူတော်ကောင်းမြင်လို့ဒါနဲ့လို့ခင်ဗျားတို့စိတ်ကူးနဲ့စင်တယ်သူတော်ကောင်းမှာပဲမှန်ပါဗျာခင်ဗျားတို့ကမသိချာမသိချာဘူးတဲ့သူကုသိုလ်ပြုတယ်လို့ပေါ့တကယ်ကောတော်ပါပြီအကုသိုလ်တော်ချောက်တယ်လူတော်လူတော်ခင်ဗျားတို့ကဆုံးရဲ့ချလိမ့်မယ်မှန်ပါဗျာတကယ်ဒီထွေးရလံတရားကြတော့သူဒီကားလို့ဆိုပါရှင်ဖြင့်နဲ့ဘဝကနာကညည်နေရတဲ့ဆွဲရလမ်းကြတော့သူမလို့ချင်ဆွဲရလမ်းကြတော့ဘယ်လိုလဲဟာဗေဒိတိရှိတယ်သတ္တရာတိရုပ်စွာဆုံးဘုရားနဲ့ပဲသူမလို့ဘူးလေသတ္တရာတိဒီမှာကလည်းရဲရင်လိုက်တယ်ဖြစ်ချင်တယ်ခုဆိုတော့လွတ်ရပါဘူးအခုဆိုကြတယ်ရုပ်နဲ့မှန်သိတဲ့မျိုးလုံးနဲ့ကြည့်မယ်နောက်ကတည်းကဓမ္မတွေမျိုးလုံးနဲ့ကြည့်မယ်ဆိုဒီလိုလဲရှားမှရှားလို့ခင်ဗျားတို့တွေးကြမယ်လေ။မှန်ပါဗျာ။ဒီလူလူဟာ။ရှားမှန်းသာပြေပါ။ဒီလူတွေကနိဗ္ဗာန်နဲ့နေပြီ။ဒီမှာခင်ဗျားတို့အပေါ်တော်ဆွတ်လိုက်။မှန်ပါ။နိဗ္ဗာန်နဲ့နေပြီလို့အပေါ်တော်ဆွတ်ပါလိမ့်မယ်။မဆွတ်ပါနဲ့တဲ့။ဒါရကျမဟုတ်ဘူးတဲ့။ဆရာနဲ့တွေ့တဲ့အခါကျောင်းသူ့อยู่သူမဆွတ်နိုင်ဘူးလေ။မှန်ပါဗျာ။သူ့อยู่ကိုဆွတ်မအမှန်ဝင်လေးတဲ့။ဘုံဆန်ញင်တဲ့သဘောဆွတ်မရ။ဝင်လေးတဲ့။ဒါကြောင့်သူဒီအပြစ်သေးပြီကလာအဖြတ်ခဲ့တယ်မှန်ပါဗျာသတ္တရဒေဝီသမားမှန်ပါဘာလဲပြစ်သေးပြီကလာတယ်အပြစ်တော့သေးပါတယ်ဆိုသတ္တရရှိတဲ့ပုဂ္ဂိုလ်ကုသိုလ်လည်းလုပ်သေးတာပေါ့ဗျာမှန်ပါဗျာအပြစ်တော့သေးတာပါပဲအဖြတ်တော့သိခဲ့တယ်မှန်ပါဗျာဒကာမတို့ဘာလဲပြစ်သေးပြီကလာတယ်ဘာလေးဖြစ်ရှိတယ်သတ္တရရှိတယ်ရင်မိခင်ဗျားတို့ပုဂ္ဂိုလ်မြန်နိုင်တယ်ရာကဲခတ်နေကိုဥသေးချာပြောပြီခင်ဗျားတို့ကလည်းရမ်းချင်းမွန်းချင်းချင်းမွန်းတယ်ခင်ဗျားတို့သွားရလေရမ်းချင်းမွန်းတယ်များတယ်များဘူးလားများပါဘူးအိုးဒီလိုကကုသိုလ်လည်းသိပြုတာပဲဟိအကုသိုလ်ကြရလေဘိုးရချာဘုန်းကစပြီးတက်မြောင်းပါသတ်ဖို့ဖြတ်ဖို့ဆိုတာအတော်ဝင်လေတဲ့ဒီလူမြင်းမှနေပါမြင်းလူရောက်အောင်ကွာအမခင်ရတော့သိမှန်းတယ်မလိုက်မတင်ပေဘူးလားတင်လိုက်မယ်တဲ့တင်မင်းတင်냐ဆိုတော့ဟုတ်ဘူးသူဟာတဲ့ဓမ္မဝိရကြီးဓမ္မဝိရကြီးဆိုတော့ဘာလုံးလို့မေးတဲ့အခါကျတော့ဟုတ်တယ်သူဖြတ်ဖို့ရခန္ဓာပြတ်ဖို့ရအလုပ်ကြတော့သူအတော်ပုံဝင်လေးခန္ဓာတကယ်လည်းနိဗ္ဗာန်ရောက်ပြီဘာလို့ရအောင်ကြရတဲ့ခါကျတော့သူပြောနေတဲ့ဥစ္စာကမဆွနိုင်ဘူး။ဒါပဲလေးရှိတယ်။သတ္တရာရှိတယ်။ဒါအပြည့်သေးပြီကလာနိဗ္ဗာန်ဝင်ခဲ့တဲ့ပုဂ္ဂိုလ်ဟာပထမဆုံး။သတ္တရာရှိတယ်။အပြည့်ကတော့သေးတယ်။တခုခုဒီအာယုလုံးတက်ပဲ။အပြည့်ကတော့သေးပါလေ။မရှိပါဘူးတဲ့။
ဆိုတော့တယ်တဲ့ဘယံနဲ့တွေ့ပြီဖြစ်စေဘယ်ပြီသားနဲ့တွေ့ပြီဖြစ်စေသူ့ယူမြန်မြန်ကြီးဆုံးဘောအတော်ခဲနေပါပါဘုရားမြန်မြန်ကြီးဆုံးဘောအမှန်တန်ခဲနေဒိဋ္ဌိခံပါရည်တိသာသနာ့ကြီးပါဟောကျောက်ဆရာကြီးပါအများတို့ကလည်းယံချင်းမွတ်တတ်တာနဲ့သူ့သဘောကလည်းနူးညံ့တာနဲ့သူ့သက်ရည်ကသိမ့်နူးညံ့သူ့တော်ကောင်းအောင်ဆောင်ပြီးတော့ဖွက်လန်းမသွားတဲ့မှန်ပါဗျာသူ့တော်ကောင်းအောင်တော့ဖွက်လန်းပါဗျာဖွက်လန်းပါဗျာမသွားဘူးဒါဘန္နာသာမြစ်ဒီမှာဘန္နာသာပါတယ်တော့ဒီတိုင်းကိုပြောတယ်မှန်ပါဗျာအပြစ်တော့ပြန်ပါဗျာအဲသူ့ယူဆုံးဖို့ကြကဲမင်းကျင်းနေအချုပ်ခက်တယ်ကွာသတ္တရလေးဒီမှာရှိနေဗလားပါတယ်ကောင်အချုပ်ခက်တယ်တဲ့ကုသိုလ်တော့မပြေဘူးလားပြပါဘူးအဲအကုသိုလ်စင်ကကျောက်ပါဘူးအော်ဒီလိုစင်ခင်ဗျားတို့ကြိုက်တော့တော်ကြတော့အတော်ကြတော့မကြဘူးလားကြတော့ဟောဒီလူမျိုးကနိဗ္ဗာန်မရောက်ဘယ်မေးရရောက်เสียမရှိဘူးခေတောင်ခင်ဗျားတို့သူ့အတွက်ချီကျူးတဲ့ပုံတွေကနဲမှာမပေါ့ပါပါပါသူကမရောက်ဘူးกว่าတယ်ခင်ဗျာမရောက်နိုင်ဘူးတဲ့ဘာကြောင့်လဲမဲတဲ့အခါကျတော့ဟိုးတဲ့သူဒီအပြစ်တော့သေးပါတယ်တဲ့သူ့อยู่ကိုသူစွန့်ဖို့ကြတော့ဥစ္စေရတဲ့သူကညှိသေးပါပါသာဘဝတဏအကြီးပါပါရှင်းမလားရှင်းပါဒါဖြင့်သစ္စာနဲ့ဥစ္စေကအကယ်ဓမ္မကိုစိတ်နဲ့စိတ်ထားသဘောသွားကိုယနေ့ရှင်းပြတော့နုနုနဲ့ကြောက်เสียကောင်းတာကသတ္တရတိရှိပါပါဗျာနုနုနဲ့ကြောက်เสียကောင်းတာသတ္တရတိရှိပါဗျာပေါ်ကြပါကျေးဇူးဟိုဘာတွေဘာရှိတာလဲသူသိတယ်တဲ့ကောင်းတာလို့ကောင်းရုပ်ပေးတယ်ဆိုတာလဲသိပါဘူးမကောင်းတာလို့မကောင်းရုပ်ပေးတယ်သိပါဘူးသူသိတယ်တဲ့ကုလိုရောသိပါဘူးအာရီပြုတ်အကုသိုလ်ကကြောက်ပါဗျာသောတော်ရဲ့ဘယံနဲ့တွေ့တယ်တကယ်သူတော်ကောင်းနဲ့တွေ့ကြတော့သူ့อยู่ဆုံးခဲ့တယ်ကွာမှန်ပါဗျာဘောကဘယ်တော့ကြီးတယ်ဆိုတာဘောကလားဘောကတည်းကမြင်ရမြင်ကသဇရာလေးထိရှိတဲ့ပုဂ္ဂိုလ်စိတ်နေစိတ်ထားတန်တရားရှည်လျားနေတာသူ့သဘောကအခြားကြောင့်မှန်ပါဗျာဘောကြားမှန်ပါဗျာသဇရာလေးကလည်းနုပြီးတော့အဖြတ်ခဲ့ပါပါခလေးမွေးကြပါဦးစပင်လေးအဲစပင်လေးတဲ့တော့အမှုလေးတွေပဲလို့ဆိုပြီးဒီကလာခင်ဗျားတို့ကောမရိတ်နဲ့အရိတ်ခက်တယ်ပါပါဗျာဘာဖြစ်လဲနုနုနုနေပြန်တော့လုံးခံနေတယ်ရိတ်မရရှင်းပြီကွာကျန်ကျန်တန်းတန်းဆိုရင်ရိတ်ကိုကိုယ်တဲ့ပါပါဓာတ်တဲ့နဲ့ရိတ်လိုက်ရင်ဘုမဓာတ်တဲ့နဲ့ရိတ်လိုက်လို့ရှင်နုနေတော့လုံးခံနေတယ်ပါပါအဲဒီကရမတွေကိုပယ်ထည့်ရအောင်အရေးခက်တဲ့တဲ့ကမြတ်ကြတယ်ခင်ဗျားတို့အရေးခက်တယ်မခက်တယ်ဆိုတာခင်ဗျားတို့ကိုခင်ဗျားတို့ကဲခတ်ဘူးဒီတရားကပြောလိုက်ပြီပါပါဗျာခက်ပြောသေးဘူးလားပြောပါဗျာအော်တို့ကဘယ်ချိုးစားတဲ့ကပါလိမ့်မလို့ဆိုတဲ့ဥစ္စာခင်ဗျားတို့ဘုရားကငါကူကလက်တင်စဉ်းစားလို့ရှိရင်ငါသတ္တရဒိဋ္ဌိပဲဆိုတာသူကပြောလာပါလိမ့်မယ်ပါပါဗျာပြောပဲပြောပါဗျာဒါမေဒီသတ္တရဒိဋ္ဌိရှိနေတယ်နိဗ္ဗာန်ส่งแกเลยไม่มาไม่อยากกูอ่ะครับพอจ้ะพอแต่จะจับเสร็จก็มาจับก็มาอุเสราฤทธิ์ชื่อแต่ปู่กูก็แล้วกว่าแหละอเป็ดตัวจี้กว่าอายุก็ส่งน่ะตัวตะเมียวครับพอแล้วอเป็ดเสียไปส่งแกอุเสราฤทธิ์ทําไมอ่ะครับจี้ส่งแกเออแล้วทุกข์งาชิ้นปะมั้ยเนี่ยဘုရားဒီပါရှိတယ်ဆိုတာသူယူပါတယ်ဥစ္စာကမှားတယ်။ကောင်းတာလို့ကောင်းရုပ်ပေးတယ်မကောင်းတာလို့မကောင်းရုပ်ပေးတယ်သူသိတယ်။ဒါဥစ္စာလေးဒီရှင်းညာတော့လေ။ဒုက္ခရဲကုသိုလ်တော့ဘယ်တော့မှမပြည့်ဘူး။မှန်ပါတယ်။ကုသိုလ်တော့မပြည့်ဘူး။မှန်ပါတယ်။အကုသိုလ်ကြတဲ့အခါကျတော့ဥစ္စာကသမားမှုရဲတဲ့နဲ့မပြည့်တာ။မှန်ပါတယ်။ဘုရားဘာမှရှိဘူးယူထားမှာ။မှန်ပါတယ်။သဘောကျ။ကျပါတယ်။ကုသိုလ်တော့မပြောပါဘူး။အခုဆိုကြတော့ပြောပါဘူး။ရဲတင်းပြုတ်တာ။ရှင်းအောင်လား။ပြောပါဘူး။အဲမသမန်တို့မှန်တော်တွေဘာလို့သတ်ပြီးနေကြတယ်ဆိုတော့သာမြို့ကြတယ်သူတော့အုပ်စီကများ။ဒိတ်တက်တာပဲဘာလို့လက်ရှိတယ်။ဘာမှဘုရားအကျိုးခံစေတာမရှိဘူး။တနည်းအားဖြင့်ရှိတယ်ရှိတယ်ရှင်လေသူတို့ဘုရားခံနိုင်မယ်။ဘုရား။သူတရားခံနိုင်မယ်ဖြစ်။
ပြီးတော့ဘုရားနဲ့တွေ့တယ်ဘုရားရဲ့တပည့်သားများနဲ့တွေ့တယ်အယူကိုမြန်မြန်စွန့်ပြေမှန်ပါဗျာတရားနာရတယ်ရှင်သူကမြန်တယ်မြန်ပါဗျာမြန်ပြီးတကယ်လားသူကချက်တောင်းမှာမှန်ပါဗျာရှင်းတို့ဘာရိတ်ဒီဘုရားရဲ့တရားဘယ်ရမလဲဥစ္စေရတိကတဲ့အပြစ်ကြီးပြီးစွန့်လွယ်တယ်မှန်ပါဗျာမမေ့ကြဥစ္စေရတိကအပြစ်ကြီးပြီးစွန့်လွယ်ပါဗျာအပြစ်ကြီးပြီးစွန့်လွယ်တယ်ကဲဒါဖြင့်ဘယ်ရမလဲဥစ္စေရနဲ့ပတ္တတာဘယ်ဟာကြောက်ရှာတောင်းဘာသာကြောက်ရှာပါ့မလဲအင်းခင်ဗျားတို့လည်းအဲ့ဒါများတယ်မှန်ပါဗျာတမ်းများရောများဘူးလားမှန်ပါဗျာအခုဆိုကြတာခင်ဗျားတို့ဘယ်နဲ့နေကြလဲ။ကျောက်ပါလား။သူ့လိုပြုဖို့ကြတာ။ပြောပါလား။ရဲတယ်ဆိုတော့သူ့ပဲမပေါ်သေးဘူးလား။ပေါ်ပါလား။အဲတကယ်တမ်းနိဗ္ဗာန်ရောက်တဲ့အလုပ်ကိုဘုရားကဟောဟောဆရာသမားကဟောဟောဆိုတဲ့အခါကြတော့ဟင်တစားတစားရအောင်လုပ်ရမှာပဲဒီဘက်ကဘာလို့လုပ်ရလဲ။တက္ကရာလေးစီတမန်ရိမ့်မိတယ်။ဒါကသူများကဲခတ်ဖို့ဟောတဲ့တရားလို့မယူနဲ့။ပေါ်ပါလား။ကိုယ်ကိုကိုယ်တဲခတ်ကြပါဆိုတဲ့တရားမှန်ပါရှင်းမလားအဲ့ဒီတော့ငါတသရရှိတယ်ဆိုလဲမျက်စိမြင်ရအောင်လုပ်ပြီငါဥစ္စေရရှိတယ်ဆိုရင်ဟုတ်မျက်စိမြင်ရအောင်မျက်စိမြင်ရင်တစ်ခုလုံးပြောက်တယ်မျက်စိမြင်ရင်တစ်ခုလုံးပြောက်တယ်တစ်ခုလုံးပြောက်တယ်ဒါကြောင့်ဘုရားကသေသေးချာချာပဲဥဒ္ဒံပါဠိတော်မှာဟောပါတယ်ဆိုတော့ခြေရင်နဲ့သဘောကျဖို့သိကောင်းပါတော့သဘောပါကြ။အဲကိုယ့်ကိုယ်ကိုကဲခတ်တာ။သူများမပြောနဲ့တော့ပြောလို့လည်းမဖြစ်ဘူး။ကိုယ့်ကကိုယ်တော့သိ။ကိုယ့်ကငါသတ္တရတန်တယ်။ငါဝန်ထဲမှာငါဥစေရတန်တယ်။ဒါလူတိုင်းမှသိ။အခုဒီကိုယ့်ကိုယ်ကိုရှင်ရင်ဖို့ကြည့်ပါလား။ဥစေရဓမ္မကဘဝဒီဘဝရှိတယ်ဆိုတော့သူသိပါလေ။ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်ဟုတ်သိပါဗျာကျိုးတော်ဆိုကုသိုလ်ကြတော့မမလုပ်ဘူးအကုသိုလ်ကြတော့ရဲတဲ့လောက်တယ်ဒါကဥစ္စေရသမားကြီးစိတ်နေစိတ်ချသဘောတော်ပါပဲရှင်းပြီနောက်ကြတော့ခရီးနဲ့တွေ့တယ်ဆရာကောင်းသမားကောင်းနဲ့တွေ့တွေ့တခါတည်းသူချက်ချင်းသွားပြီပါဗျာခါတည်းကျသွားတယ်နောက်ဆုံးပြီဘုရားဖြစ်တော်သူကြီးတယ်ဥစ္စေတ္တမကပေါ်ရဒါရင်ဘယ်ဟာကနိဗ္ဗာန်နဲ့နေဥစ္စေတ္တမကဥစ္စေတ္တအနေနဲ့ခင်ဗျားတို့ကပါကြိုက်နေတော့သတ္တရာကြိုက်နေဝေးပါသတ္တရာကြိုက်နေနိဗ္ဗာန်နဲ့ဝေးတယ်ဆိုတော့သိကြတယ်ဟုတ်ပါဘူးခိုင်းတာတွေကအမတန်လဲကြားရခဲ့တော့ကိုယ်ကဲကိုယ်ခတ်တဲ့နေသူများကဲခတ်တဲ့နေမဟုတ်ပါပါဗျာပေါ်ကြပါဗျာဘာပါလဲကိုယ်ကဲခတ်တဲ့ကိုယ်ကဲကိုယ်ခတ်တဲ့နေဆိုတော့ဘာပဲရှိရှိတရားဓမ္မတွေဒီနှစ်ခုတစ်ခုလို့ရှိမှာပဲပါဗျာရှိပင်ရှိညာသလားတဲ့မျက်စိမမြင်တကယ်လို့ရှိတယ်ပါဗျာရှင်းမလားရှင်းပါမျက်စိမြင်လိုက်ရင်ပြတ်တော့ဘယ်နဲ့မှတ်ကြမလဲမျက်စိကမြင်လာတဲ့ဒီနေ့ကျတော့တရားဓမ္မတွေမှတ်လိုက်ပါတဲ့ဒီနှစ်ခုလုံးကိုပြောပါပါဆင်းပြက်ကိုဝင်လာလေးဖြစ်ဖြစ်စိတ်လေးဖြစ်ဖြစ်ကိုခင်ဗျားတို့မြင်တဲ့အခါကျတော့အဲဖြစ်မြင်သဖြင့်လေတဲ့ဒကာဓမ္မတို့ဥစ္စေသာလွတ်ပါတယ်အပြည့်မြင်သဖြင့်လေသတ္တရလွတ်တယ်အဲကြောင့်ဖြစ်ပြန်ခြေကြီးများတယ်ပြောဒီနှလုံးကိုသေချာမှတ်ပါပါပါအပြည့်မြင်ဥစ္စေသာလွတ်ပါတယ်အပြည့်မြင်သတ္တရလွတ်ပါတယ်ဒါကြောင့်ခင်ဗျားကဥရိယဘေးကခေါ်ပြီပါဠိတော်တွေကုံလျှောက်ကြည့်ဥရိယဘုရားသူဒီကထာမှန်ပါဗျာပါဠိတော်တွေဘုရားပါဠိတော်တွေဘယ်တော့ပဲဒီကသုံးပုံဟောချာချာဥရိယဘုရားရေးကြည့်စီမှန်ပါဗျာဘာလို့ဒီတော့ရေးကြည့်တယ်လို့ဟောပါလိမ့်မယ်မေးတော့မှာခေရှိတော်လာနိုင်တာသူပဲရှိမှန်ပါဗျာဘောရဘောရဘာတော်လာနိုင်ခေရှိတော်လာနိုင်ခေရှိတော်လာနိုင်တာတော့သူပဲရှိတယ်ဆိုတော့ဘောရဘောရအော်ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကုလသနာရင်းချုပ်တဲ့အချိန်မှာဒီဟာဖြင့်လှုပ်ဖြောင်းလို့ရတယ်မှန်ပါဗျာဒါမှမလှုပ်ဖြစ်လို့ရှင်းဖြင့်တစ်ဖက်ဖက်စောင်းတော့တောင်းပါဘူးမစောင်းဘူးတောင်းပါဘူးသက္ကရာပိုင်ရင်လဲတောင်းပါဘူးအဲဥစ္စေကဆရာနဲ့တွေ့ရင်လဲဥစ္စေကတောင်းပါဘူး
အဲစောင်းနိုင်မယ်တဲ့စောင်းလို့ရှိရင်လည်းအလယ်မရောက်တော့မရောက်ပါဘူးစောင်းရင်လည်းမရောက်ပါဘူးစောင်းရင်ဘယ်တော့မှလည်းမရောက်ဘူးဆိုတော့သုံးဖြည့်ဖြည့်ချပါမှန်ပါဗျာဒါဖြင့်အလယ်ရောက်ရှင်လို့ရှိရင်မျက်စိအမြင်ရမှာဖြစ်မှာပဲမှန်ပါဗျာအလယ်ရောက်ရှင်လက်ရှိမြင်ရပါဖြစ်ပါဗျာဒါဖြင့်ခင်ဗျားတို့လုံနေတဲ့လောက်ပါဆရာဘုန်းကြီးကနေတိုင်းဟေ့သစ်ပြက်ကလေးညာတွေ့ရလားဟေ့အင်းငရမလေးလာလို့ရှိရင်လူသူများလို့ရှိရင်မေးပါဘာဖြစ်လို့မေးရတာလဲဆိုတာဥစ္စာနဲ့ရင်းနေမေးတယ်မေးတယ်ပါဗျာလူညံ့မလားကွာမှန်ပါဗျာအယူပြောက်ပလားကွာမှန်ပါဟမ်ဒါမေးလိုက်တာပဲမေးလို့ညံ့မလားဟေ့အယူပြောက်ပလားဟေ့အင်းဒါမင်းလဲလန်းရောက်ဖေးကျိုးစားကျိုးစားဒါမင်းနောက်ဆုံးမိဘွားပဲဒီကြောက်ခင်ဗျားတို့ဂျေဇူးများတို့ဒါပြောနေတာမှန်ပါဗျာသဘောပါလားအဲဘယ်နဲ့လုပ်ကြမှာလဲအလေးရအောင်ဘာဘာကြီးမှလဲလဲဖြည်းဖြည်းမြင်မှချင်းမှန်ပါဗျာခန္ဓာကိုယ်ရမှာပြင်မှုပြင်မှုလေးတွေမြင်လို့ရှိရင်တော့ဖြင့်အခုမြင်ဖို့မဟုတ်ပါဘူးဒီနေရာဝေဒနာပေါ်တယ်ဒီနေရာဝေဒနာမရှိဘူးသူကိုဒီနေရာစိတ်ပေါ်တယ်ဒီနေရာမှာစိတ်မရှိဘူးသူကိုမှန်ပါသဘောကျအဲ့ဒီကဲတော့သိရှိတဲ့ပုဂ္ဂိုလ်စိတ်ဖြစ်ဖြစ်ကိုမြင်ပြီးတာပဲဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်တယ်အဲ့ဒါမျက်စိနှကွင်းလင်းရတယ်ဆိုတာဖြင့်ခင်ဗျားတို့သိကြပါပြီမသိကြသေးဘူးလားသိပါပါတိုင်းဒါဖြင့်မျက်စိဖြင့်အလင်းရဖို့အရေးဟာဖြင့်ဆရာဘုန်းကြီးတော်တော်ပြောတာပဲပြောလို့ပြောလိုက်ပြီလားတို့မှတတ္တရနဲ့တစ်ခါတည်းတဘောကနေရတဘောတခါတည်းကျတော့အုပ်စီရံနဲ့နေရ။ဘုရားတွေပွင့်သွားတဲ့ဥစ္စာတစ်ခုခုနဲ့ကပ်နေလို့နေတယ်။မှန်ပါဗျာ။နမောရှင်ပါလို့တခါတည်းသစ္စာဆံနဲ့တွေ့ပြန်တော့ဘယ်ရောက်သွား။ဆံနဲ့တွေ့မှသစ္စာနောက်လိုက်ပါလား။မှန်ပါဗျာ။ကုသိုလ်ပြုပြီးစေကာရတခါတည်းနေတော့တာပဲ။မှန်ပါဗျာ။အကုသိုလ်မလုံးနဲ့ကွာကုသိုလ်မှဟေ့သုပြီးစေကာရသူဒီကားလို့ဆိုလို့ရှင်ရဲတင်းနေကြ။ရဲ့တဲ့နေမဲ့ခုနကဘုရားနဲ့တွေ့တဲ့အချိန်ကြတော့သူ့မှာသစ္စာဒိဋ္ဌိကရှိနေတော့ချွတ်တောင်းကိုနေဘူးနေပါဘူးနေဘူးသစ္စာဒိဋ္ဌိမှာကတော့ဒေရမတို့တဲ့ဉာဏ်သစ္စာကြီးကိုတတ်လိုက်မှာပဲပေးစီရှိမပေးဘဲနေလိုက်မှာပဲတို့ဆိုလေတဲ့သူဒီဘုရားနဲ့တွေ့တယ်ဘာနဲ့သူတော်ကောင်းနဲ့တွေ့တဲ့အခါကျတော့သူကသူ့ယူဆုံးပေါ်ရအလွန်နှိမ့်မြန်တယ်ဘောကြဒါပြန်ဈေးနဲ့ဝေပါလိုက်ဈေးနဲ့ဝေပါလိုက်ရင်ခမဲရှင်းတော့ပါလေမှန်ပါဗျာသစ္စာဓိဋ္ဌိဓမ္မကຢາກတ်ချက်ဘုရားရှင်ဓာတိဓမ္မကဒေါသချက်ရှင်းမလားသစ္စာဓိဋ္ဌိဓမ္မကຢາກတ်ချက်ຢາກတ်ချက်ဆိုတော့ဘောကင်တွေ့တာဟုတ်မှန်ပါဗျာသစ္စာရည်ဓမ္မကယာကကျောင်းပါဗျာ။ယာကကျောင်းလောဘရှိလောဘအရှိတဲ့ကျင်။ဥစ္စေရာရည်ဓမ္မကဒေါသကျောင်းပါဗျာ။ဒေါသကျောင်းတဲ့ကျုပ်ကမလုပ်ဘူးဆိုရင်မလုပ်ဘူးဗျာဆိုတဲ့ဥစ္စာကိုဥစ္စေရာဓမ္မမလုပ်ဘူးဆိုရင်ခမကျုပ်ကိုဘယ်လိုခင်ခင်မရတော့ဘူးကျုပ်ကမလုပ်ဘူးဆိုရင်ခမရင်မှာမလုပ်တော့ဘူး။ခမတရားပေးလို့မလုပ်ဘူးတထောင်ပေးလို့မလုပ်တော့ဘူး။သူကဒေါသဓမ္မ။ဆောင်းလိုက်ဆိုထွက်တယ်ပဲ။ရင်းမိ။ဩသစ္စာရိရှိဓမ္မကတော့ဟိုးဒီလိုပဲအပြုတ်မှဆုံမှဆိုရဲရှိတာပဲ။ကျွန်တော်တို့ဒီကပထမသွားမလို့စိတ်ကူးတော့မဟုတ်ဘူး။တကယ်အဲဆရာကောက်လို့ရှင်လေဒီဘက်ကဖြောင်းဒီဘက်ကကောက်လို့ရှင်ဆရာကဖြောင်းတို့ဒီဘက်နဲ့။ဟုတ်ပါဗျာ။သူတရားမချွတ်ချင်။ရင်းမိကလား။သစ္စာရိရှိကတော့မချွတ်ချင်ဘူးနော်။မှန်ပါဗျာ။ဥစ္စာရိရှိကတော့အဲမပြန်ဘူး။အမအရင်ချီးဦးလဲဘူးမင်းသူကဥစ္စရာရည်ဓမ္မကဖြတ်တယ်သစ္စရာရည်ဓမ္မကပြော့တယ်သစ္စရာရည်ဓမ္မကပြော့တယ်ဥစ္စရာရည်ဓမ္မကအဲ့ဒါကိုကိုကိုကဲခတ်ဒီနေ့ညတရားတွေကသူများကဲခတ်ဖို့ဟောရမှာမဟုတ်ဘူးဘုရုကဲခတ်ရဲ့အဲကိုကိုကိုကဲခတ်ပါတဲ့ဒါဒိဋ္ဌိကလာတဲ့အသားကြီးကမှအမှုရာတွေရောဒိဋ္ဌိရတာလည်းအမှုရာလေးယူပါမှတ်ပါ။ကောင်းပြီတဲ့ဘုရားသခင်ကိုရမကြီးခေါ်တာဟောတဲ့ဥဒ္ဒ။ဘာမှသူချွင်းချက်မရှိဘူး။မင်းတို့က
မရောက်ဘူးလို့သာခဲ့တယ်။ရှင်းချက်ကမရှိဘူး။ရှင်းချက်ပါသေးတယ်မပါဘူးပုဂ္ဂိုလ်ကြီးဝန်းနဲ့ကိုခေါ်တယ်။မှန်ပါဗျာ။ဝန်းနဲ့မှာသူဝန်းနဲ့ဘာရှိတယ်ကွာ။တခါလည်းကုန်ငါ။ငါဟောရကြရင်ပြိဋိမမဇန်သေးပါဘူးကွာ။မှန်ပါ။ဟောရမကြံလို့သိတယ်မှန်ပါ။ဆုံးမရရတော့မကြံပါဘူး။ဒီနေ့သူဆုံးမလို့ကျွတ်တော့မှာပုဂ္ဂိုလ်မကြောက်ပါဘူး။မကြောက်ဘူးတဲ့။အဲပြန်ဆက်ကိစ္စသူပါလားဆိုငါကိစ္စကုန်တာပဲကွာ။သဘောပါ။အဲ့တော့ဒိဋ္ဌိကဘုရားလေငါမရှိတဲ့ခါကျတော့သိငဲ့တယ်တုတ်ကွာ။အဲကြီးတယ်သာချမ်းသာကွာ။ငါရှိတုန်းတော့သိငဲ့တာလေကိုယ်တော်နဲ့ကိုယ်တော်ဒိဋ္ဌိကဘုရားငါမရှိတော့ဖြုတ်လိုက်အန္တနာ။မှားသိခဲ့တယ်။သဘောပါ။ကောင်းပြီဒါဖြင့်ဘယ်ရခင်ကုရမေတောင်းဝန်ကိုပြီ။ဘုန်းကြီးများကလည်းကိုယ်စရာလုပ်ပြီးဟောပြန်တော့ဘုန်းကြီးများတောင်းလိုက်တော့ကိုယ်ပါလေဘုန်းကြီးကကိုယ်ပါလေအဲ့ဒါခင်ဗျားတို့ကဘာလုပ်ရမလို့ဆိုတော့ဩဘယ်ရိရှိရှိရှိသက်ရှာဘုန်းကြီးကဟောထားမျက်လုံးအမြင်ရရင်နှစ်ခုပြောက်တယ်ပါပါဗျာရှင်းမလားပါပါဒါရီကလိုရင်ပါပါမျက်လုံးအမြင်ရရင်ဘုန်းကြီးတောင်းပါအဲ့ကြောင့်အဖြစ်မြင်ရဥစ္စေရပြောက်ပါလေပါပါအပြည့်မြင်ရသရပြောက်ပါသရရပြောက်ပါလေဆိုတော့ကျေကျေနှစ်ခုမြင်ရဲကဥတ္တန်ဘာကြောင်းပါလဲ။ကုန်ပြီ။ကုန်သေးဘူးလား။ကုန်ပါဘူး။ကုန်ရလေတော့ရပါ့မယ်။သဘောပါ။အဲ့ဒါခင်ဗျားတို့ဒီလုံးမှတပါးခင်ဗျားတို့ကိုဒိဋ္ဌိသဏ္ဍီနေသေးကြတယ်ရှိကုန်ရှိ။ပေါ်ကြ။ဒီလုံးမှတော့ဒိဋ္ဌိသဏ္ဍီနေသေးမရှိဘူး။မှန်ပါဗျာ။ဒါပဲဘယ်ပါဠိတော်မှာဘာဟောဟောနတ်ဆုံးမိတ်ကြတော့ပရိစ္ဆေသမုပ္ပါဒ်ကိုင်းလာပါရိစ္ဆေသမုပ္ပါဒ်ဆိုတာဝေဒနာဖြစ်စရာတဏှာဝေဒနာနိယောတာတဏှာနိယောတော့ဖသဖြစ်စရာဝေဒနာဖသနိယောတာဝေဒနာနိယောတော့ဒါတွေကအတူတူဖြစ်ပြီးအတူတူပြည့်တယ်ပြောတယ်ရှင်းမလားအဲ့ဒါရိစ္ဆေသမုပ္ပါဒ်နားလည်တဲ့ပုဂ္ဂိုလ်တွေအခုကဘုန်းကြီးကလည်းပရိစ္ဆေသမုပ္ပါဒ်ထွန်းထားပြန်တော့ဒကာဒကာနားလည်တော့အော်ဖသဖြစ်ရင်ဝေဒနာဖြစ်မှာဖသချုပ်ဝေဒနာရုပ်အင်းဒါပြန်ဖြစ်နေပြည့်ရှိတာပါလားဒီမှာခင်ဗျားတို့ပြိဿံဘုရားပိုင်းနေပိုင်းပြီးခါကနေတော့ဟောတို့ကအလယ်လမ်းရောက်ပလာမရောက်ဘူးကတော့ကိုယ့်အတွက်သံနဲ့မရှိနေဘူးဘောကြကိုယ့်အတွက်ကဘယ်လိုဆိုကြသံနဲ့မရှိတော့သံနဲ့မရှိနေအလယ်လမ်းတော့တက်နေတာပဲဆုံးမလားမဆုံးသေးဘူးလားဆိုတာကဝေဖန်ရမှန်ပါဗျာအလယ်လမ်းပေါ်လည်းရောက်ချော်ကြရတာမရှိဘူးသတ္တန်လျာလုံးနေခဲ့ရကတော့ဘေးရန်ကြီးလျှောက်ခဲ့ပါဗျာသတ္တန်လျာလုံးနေခဲ့ရကဘေးရန်ကြီးလျှောက်ခဲ့ပါဗျာအဲအခုတော့ဖြင့်ကိုယ်တိုင်ညာနဲ့ကိုယ်ပိုင်ဖြစ်တဲ့ကလေးတွေတွေ့ပြီဒီနေရာရတယ်ဟောမရှိဘောဖြစ်လည်းဖြစ်တယ်ဖြစ်လည်းဖြစ်သဘောကျနေနေရတာလည်းနားလည်းနေရာလေးကြည့်တယ်ဖြစ်လည်းဖြစ်တယ်ဖြစ်လည်းဖြစ်ပါဗျာအဲလောဘစိတ်ကလေးပေါ်လာတယ်အင်းကြည့်လိုက်ဖြစ်လည်းဖြစ်ပြီးဖြစ်လည်းဖြစ်သွားတာဒေါသစိတ်ကလေးပေါ်လာတယ်ကြည့်လိုက်ညာနဲ့လည်းကြည့်ဖြစ်ပြီးပြတ်သွားတာမဖြစ်ဘဲနဲ့လည်းအပြည့်တို့ပါမဖြစ်ပါဘူးအဲ့ဒါတွေဒီကားလဲဆိုလို့ရှိရင်ဒါအလယ်လမ်းရောက်တဲ့ပုဂ္ဂိုလ်မျက်လုံးမြင်တဲ့ပုဂ္ဂိုလ်အယူကံပြောက်တဲ့ပုဂ္ဂိုလ်ကြီးမျက်လုံးမှန်လို့သိချာမှတ်ပါမှန်ပါဗျာရှင်းမလားရှင်းပါဒါပြန်ကဲမဲ့ယူမဲ့တရားဒိဋ္ဌိတတရားကတော့ပြန်ဥဒ္ဒဏ်တွေ့ပြီတွေ့ပါရဲ့ဗျာတွေ့ပြီလားတွေ့ပါပါဘာတွေ့လဲတွေ့ပါရဲ့ဒါမြင်ပြီရဲ့မှန်ပါဗျာမရှိတာရေခိုင်းတာတော့ဘုရားကဆရာသမားကရှိတာရေခိုင်းတာလားရှိတာရေခိုင်းလို့ရှင်ဖြင့်ခမဲအယူကံကပြောင်းရင်တွေ့ရမယ်မှန်ပါဗျာအယူကံမပြောင်းရင်တော့မတွေ့နိုင်ပါဘူးဆိုတော့အယူကံပြောင်းလို့ရှင်ဖြင့်ဒိဋ္ဌုမတ္တကဆိုတဲ့ဒိဋ္ဌိယူကလည်းရှိသေးတယ်ယာဂုံမတ္တကဆိုတဲ့ယာဂယူကလည်းရှိသေးတယ်မောဟုံမတ္တကဆိုတဲ့ဘာမှမမြင်တဲ့အယူကလည်းရှိသေးတယ်ဒီယူတွေကိုဒကာဓမ္မတို့ကဒီဖြစ်တဲ့ကလုံးနိုင်မှဒီယူတွေကလည်းပြတ်တယ်။မှန်ပါဗျာ။တပည့်ကြဒီဟာမြန်မာနဲ့သတ္တရာဥစ္စေတာကလည်းကွာ။မှန်ပါဗျာ။ဒေဒီ62ပါးရှိတဲ့နေ့ကချုံးနိုင်သတ္တရာဥစ္စေတာပဲရှိတယ်။မှန်ပါဗျာ။ဒေဒီ62ပါးရှိပါတယ်။ရှင်းပြန်ရှင်းလိုက်ချုံးလိုက်တဲ့အခါကျတော့သတ္တရာဥစ္စေတာ။ဒါသတ္တရာဥစ္စေတာပဲရှိတယ်။ခိုင်းတာရဲ့ပြတ်တာရဲ့ဒါပဲရှိမှာပဲ။ခိုင်းတာရဲ့ပြတ်တာရဲ့ဒါပဲရှိတော့ခန္ဓာကပြောကျုပ်ဟာခမည်းရှိတယ်မပေါ်ပါလေခမည်းရှိတယ်မပြတ်သွားပါလေကျုပ်ဟာခမည်းဘယ်လိုထင်မြင်ပြီးဒီကရနေ냐ဆိုတော့ခမည်းရှိမှာပဲကျုပ်ပေါ်လာတယ်ခ
ခမည်းတော်မှာပဲပြတ်ပါတယ်ဆိုတဲ့အတားကိုဘယ်သူကပြောပါလိမ့်မလဲခန္ဓာပါပါဘောခန္ဓာကပြောနာခန္ဓာပြောရင်လည်းပြောရုပ်ခန္ဓာကပြောရင်လည်းပြောပါဘောပြောပါပဲတဲ့အဲ့ဒီပြောတာကိုကိုကသူကတော့ခင်ဗျမပြောတဲ့နေ့မပြောတဲ့အချိန်မပြောတဲ့စက္ကန့်ရှိပါဘူးပြောပါဗျာကိုကနားထောင်တဲ့အချိန်ညာရလိမ့်မယ်ဟုတ်ပါဘူးကျမ်းပါကျမ်းပါခန္ဓာကမပြောတဲ့အချိန်ကတော့မပြောပါဘူးဘူးခန္ဓာကရေရှိတယ်လို့ရှိနေတာဟုတ်ရေရှိနေမြေအရာကြီးမြေဘယ်တော့နားတယ်လို့ရှိတော့မပြောပါဘူးအောက်စီးတယ်ရေကလေးစီးတယ်ဘယ်ထက်ကရေကလေးအောက်ဆုံးလာခဲ့တာပဲအရာကြီးမြေကြီးနားနေတဲ့အချိန်ပင်စင်ကြီးတဲ့အချိန်မြတ်ပါသေးတာမပါပါဘူးဘယ်နည်းမှမပါဒီခန္ဓာနဲ့ဒီသုံးနည်းတူကမပါဘူးမပါပါဘူးအဖြစ်မှုပြမှုနဲ့သူခန္ဓာရှိတယ်သူဒုက္ခသစ္စာမဒုက္ခသစ္စာတော့သူပြောနေတာဒီနာမလက္ခဏာတောက်ခတ်တဲ့ဆက်လက်ကျလက်ဒါပဲပြောနေတာခမရူကအေရသိမြေဘယ်တော့မှမခံတာကိုကြည့်တယ်လို့ပေါ့ဒါအောက်ရင်နဲ့ဖဲ့ကြီးခွဲတယ်ကြည့်နေပါပါကျမ်းပါဘယ်လိုကြည့်ရမလဲအောက်ရင်နဲ့ဖဲ့ကြီးခွဲတာကြည့်နေလို့ရှိရင်အောက်ရင်ကပြင်ပြတ်တာပဲဟုတ်ပါဘူးဖဲ့ကြီးကဖြစ်တာပဲဟုတ်ပါဘူးအောက်ရင်ကပြင်ပါတုံပေါင်းကပျောက်တာပေါ့ကိုယ်ညာလုံးကပျောက်ဟုတ်ပါဘူးသေးသံဥပါဒမောသူခေါ်သေးသံသူဖြစ်တဲ့နပါးလေးဥပါဒမောသုံးအောင်နိုင်တဲ့ပုဂ္ဂိုလ်ဟောဆုံးသွားတဲ့နိဗ္ဗာန်သူခေါ်ချမ်းသာတာပဲဟုတ်ပါဘူးကျမ်းပါကဲဒီနေ့ဒီရင်တော့အာ